ဆောင်းမုံလာကွယ်ဒီ6ရက်ဒီနေ့မှာလာ2024ခုနှစ်မင်္ဂလာရှိတဲ့မင်္ဂလာညချမ်းပါပဲပရိသတ်ပရိသတ်ဤဒီနေ့ညလည်းမင်္ဂလာမရှိဘူးလားမရှိပါဘူးလာကွယ်ညဆိုပေမဲ့လို့ဒီညမှာလာပြည့်ညကြီးလို့ပဲဖြစ်မနေဘူးလားဖြစ်ပါဗျာအဲလိုမင်္ဂလာကြီးတဲ့မင်္ဂလာညချမ်းကာလကာသမယနိုင်ဘိမျိုးငြိမ်းချမ်းရေးရန်နိုင်ပြုလုပ်ခြင်းပါအတော် ကျတူရတ္တမြာကြီးသုံးစတုထအကြီးမြောက်ဓမ္မသဘင်ဇလန်ကျွန်းဆရာတော်ရဲ့တရားပွဲဒုတိယမြာမြောက်ပေါ်ပရိသတ်ပြညာမြောက်လေမြာမြောက်ပါဗျာရသော်ဗျာသခင်ကိုယ်တော်မြတ်ဟောကြားတော်မူတဲ့တရားဓမ္မတရားဓမ္မများကိုဟောကြားပြီးဇလန်ကျွန်းဆရာတော်ကလည်းမြတ်စွာဘုရားသခင်ကိုယ်တော်မြတ်အားယူသေးစွာရှိကိုပါ၏တစ္ဆာလေးပါးမြတ်တရားတို့အားလည်းယူသေးစွာရှိကိုပါ၏ အရိယသံဃာတော်ရှင်သူမြတ်များရဲ့တဝမြမတပည့်တော်မှာရှိကြတဲ့ပရမတ္ထသံဃာတော်သံဃာတော်သံဃာတော်အားလုံးတို့အားလည်းပဲဒီပလင်ဘောကနေရှိခိုးပါ၏ဒီခုတော်မြင်လာရှိတဲ့မြင်လာကြတဲ့ကာလကာသမယနိုင်တို့တရားနာပိသပေါင်းသူတော်ကောင်းတို့အားလုံးမှရှေးဦးစွာမေတ္တာဖို့ဖျားရှိခိုး၍ဇနီးများတရားပွဲကိုစတင်လိုက်ပါတယ်မေတ္တာလည်းဖို့တယ်ဖျားလည်းရှိခိုးတယ် ပရိသတ်ရေးပါလေလို့တော့မေတ္တာပါဘုရားမေတ္တာဖို့ဘုရားရှိခိုးသီလတွေလည်းပဲမယူရဘူးလားယူပါပါဘုရားသီလတွေတောက်ပြီးမေတ္တာတွေဖို့ဘုရားရှိခိုးတော့တို့ရင်ထဲမှာရှိနေတဲ့မဲညစ်နေတဲ့စိတ်ကလေးရလည်းလည်းသီးတော့ဖြူမသွားဘူးလားယူပါပါဘုရားစိတ်ဓာတ်အမြဲတမ်းမဲညစ်နေသလားဖြူစင်းနေသလားမဲညစ်နေပါဘုရားဖြူစင်းနေတာလားမဲညစ်နေတာလားမဲညစ်နေပါဘုရားဘာတွေနဲ့မဲညစ်နေတာလဲ တော်ပါပြီ။ဘောသာပြီ။မောဟပါပြီ။ပါဏာပြီ။ကောကပြီ။ပရိဒီဝါပြီ။အာသုံးရင်ရတာတွေ၊ပူဆွေးရတာတွေ၊ဗျာမာရတွေ။ဒီကြာတွေလည်းပဲတို့ရဲ့စိတ်ကလေးရအငဲတမ်းမင်းညစ်မနေဘူးလား။မင်းညစ်ပါဗျာ။မင်းညစ်တွေတဲ့စိတ်ကလေးကိုရှေးဥစွာဖြူစင်အောင်နဲ့သမာဓိတည်အောင်ဆိုပြီးဒီလာလေးတွေမရတဲ့မေတ္တာလေးတွေဘုရားလည်းဘုရားရှိခိုးရတယ်။အဲ့ဒီလိုပုဂ္ဂိုလ်ကိစ္စရှေးဥစွာလုံးရ
ားကြီးမဖြူသေးဘူးဖြူရလားမလိုက်တာတရားနာနေတဲ့ခါလေးပဲဖြူတာတရားနာပြီးတော့ဘာပြန်ဖြူအောင်ပါလဲမဲသွားအောင်ပါပဲနောက်ပြည့်နေမလဲခင်ကြရင်လည်းဘာပြန်ဖြစ်မှာလဲမဲသွားအောင်ပါပါပဲပုရုရှင်ဘွားကမလွတ်ကြသေးရင်တော့ဒီတိုင်းပဲမို့လားပြိတိုက်ဒါကြောင့်မို့လို့ရနိုင်တယ်ဗျာတို့ရဲ့စိတ်ကလေးကိုတရားဓိဘူးတော့ဆက်ပြဖို့နဲ့တောင်များများလျှော်ပြီးတော့ပြိတိုက်တယ်ဟုတ်ရလားတရားလာတယ်ဆိုတော့တို့စိတ်ကလေးကိုလျှော်ဖို့နေတာလောဘဒေါသမောဟတွေတစ်ခုမှမကျန်အောင်အညစ်အကြေးတွေအလုံးစင့်ကြအောင်ဆိုပြီးတော့လျှော်ဖို့နေတာလည်းမတူဘူးလားမတူပါဘူးများများလျှော်ပါများရင်တော့ဘာဖြစ်သွားမလဲမတူပါဘူးသူတင်ပန်ရှင်းစင့်ကြတော့အရိယာပုဂ္ဂိုလ်ကြီးတို့မဖြစ်နိုင်ဘူးလားဖြစ်နိုင်ပါဗျာပါရမီကြီးပြည့်ရင်တော့ဖြစ်မှာပေါ့ပါရမီကြီးမပြည့်ရင်တော့ဖြစ်ပါမလားမဖြစ်ပါဘူးဗျာမဖြစ်ဘူးပြိတ္တပရိယတို့တရားနာပရိသတ်ဘောင်းသူတော်ကောင်းများအလုံးနာရကြရမယ်ဓမ္မဒေသနာဓမ္မကထာကားတော့ဖြင့်အရှိနဲ့အပိဆိုတဲ့တရားတော်ဗါတယ်လေပရိသတ်အရှိနဲ့အပိပါဗျာမှတ်မိရဲ့လားမှတ်ပါဗျာတော်တော်ကြီးလွယ်မနေဘူးလားမှန်ပါဗျာဗါလဲဗါလဲတယ်လေအရှိနဲ့အပိပါဗျာအရှိနဲ့အပိပါအပိဆိုတဲ့တရားတော်ဟုတ်ကောလေးဝင်မှာတော့အကံနဲ့နှစ်ဆိုပြီးတော့လည်းပေါက်ပြတ်ဘူးလေယခုတော့တို့ငြိမ်းချမ်းရေးရမှာအရှိနဲ့အပိဒီနေ့ဘယ်ပြုံးမှာတော့ငင်းချင်းရက်ကနေစပြီးဆလုံးတရားပွဲစဖွဲ့ဆလုံးရှိရာဆလုံးလာတာပေါ့မန္တပရိဒတ်ရေအဲဒီရက်ကလည်းတရားကြည့်နေနေဘုရားနာပြီးလို့မဲ့အိမ်ဒီဆလုံးရေနဲ့သိမထူးပရိဒတ်ရေတလေးတရားလည်းဆလုံးလေးနဲ့သိမထူးဗျာအဲ့ဒါဆလုံးဘုန်းကြီးဒီနေ့တော့လူမှန်နေရာမှန်ပေါ့ဗျာရောက်လာတာပေါ့နော်ဆလုံးရက်ပွဲရောက်လာကောင်းကြီးတခါတည်းရက်ွက်နာမည်ရတော့သိကောင်းပါလေငင်းချမ်းကြီးပြက်ဘာရလဲငင်းချမ်းကြီးပါဗျာနောက်ကထဲလိုက်စလုံးတက်တဲ့ငင်းချမ်းကြီးဆလုံးရက်ွက်မိတ်တယ်နော်ဆလုံးဆိုတာတော့နာကျင်မှုပါမကောင်းတဲ့စကားလည်းမဟုတ်ပါဘူးသူကတော့ပြင့်ညက်ချက်တစ်ခုပါဘာလဲပြိတ္တပြင့်ညက်ပါဗျာပြုတ်ဆိုတာလည်းပြင့်ညက်တာကလားဆိုတာလည်းပြင့်ညက်ပါဆလုံးဆိုတာလည်းပြင့်ညက်ပါဗမာဆိုတာလည်းပြင့်ညက်ပါဗျာဘာကိုပြင့်ညက်တာခန္ဓာ၅ပါးဆိုတဲ့သဘောတရားလေးကိုလူပဲလက်ပဲလူတော်မှဘာလူမျိုးပဲဟိုလူမျိုးဒီလူမျိုးဆိုပြိတ္တရေပြညတ်မထားဘူးလားပြညတ်ထားတဲ့အရာမှန်သမျှဟာအမှန်တရားဟုတ်ရဲ့လားဟုတ်ပါဗျာတို့ရဲ့တစ်ချိန်တုန်းကဆလုံးဖြစ်ခြင်း
ဖြစ်ခဲ့ပြီပါယခုတော့ဗမာလာဖြစ်တာနောက်ဘဝကလားဖြစ်ခြင်းလေဖြစ်သွားမှာပါပဲဇာတိပရိသန္တိလဲနေတာဒီမဖြစ်ဘူးလို့ပြောနိုင်ရဲ့လားမဖြစ်ပါဘူးခင်ဗျာအဲ့တော့ဆလုံးဆိုရင်လည်းဒုဗိဒ္ဒကြီးနားစရာဟုတ်ရဲ့လားမှန်ပါဘူးခင်ဗျာတဲ့လူပြောဇလန်းဆရာတို့ကဆလုံးပြောပြောဘာပြောပြောတက်တူပြောရမလားနားစရာမဟုတ်ဘူးလို့သိသွားပြီသိသွားရင်ပရိသတ်ကြီးနားပါဦးမလားမနားပါဘူးခင်ဗျာမသိတဲ့ပုဂ္ဂိုလ်တွေကတော့မနားပါဘူးနားစရာမဟုတ်ဇလန်းဆရာတို့ကဆလုံးလို့ပြောတာမနာကြပါနဲ့ဟုတ်ရဲ့လားအဲ့ကြောင့်လို့ဆိုတော့ဦးစင်တော်ကဆလုံးအမိခံပြီးတရားလိုက်ဟောသေးတာဒီလိုတို့ငင်းငယ်ရက်ကတရားပွဲတွေပြုလုပ်ခြင်းပါရှီကန်းအောင်တရားပွဲတွေဆောင်ရွက်ကြတာမြင်တော့ဝမ်းသာတယ်။ဇလန်းဆရာတော်ကဟုတ်မြန်မာပြည်နယ်ပိုင်းမှာကြွကြွပြီးတော့ဒီလိုတရားပွဲတွေတို့ဘိက္ခုပိသားတွေပေါ့ညံ့ညံ့လုပ်နေအောင်သွားစီးယုံတယ်။တိတ်မပကြဘူးပြိတ္တ။ဒီနေ့ကသရတရားတွေပဲနည်းနေလို့လား။ဘုရားကိုပူဇော်တဲ့နည်းတွေပဲလွဲနေလို့လားတော့မသိပါဘူး။တရားနာပိသားတွေကတော်တော်ကိုဆွဲခေါ်ယူရတယ်။တို့ဘိက္ခုပိသားတွေကတော့ဒီလိုကိုမဟုတ်ဘူး။အဲ့ဗိက္ခတရားကိုလေးတွေသူတို့ပြတ်လိုက်ပြီဆိုရင်ဟာသူတို့တွေကြည်တရားကြည်ကြတရားကြည်ပြီဒီလိုတို့တော့ဒါမျိုးမလုံနိုင်ဘူးခင်ဗျာမလုံနိုင်ရင်ပြောဆရာတော်ကပါဝင်ကုညီပေးမယ်ဆိုပြီးတိုက်တွန်းပြီးတော့တရားပွဲတွေတွန်းလုပ်ပေးနေအဓိကရည်ရွယ်ချက်ကတော့တရားနာစေချင်တာပါပဲဗိဒ္ဓကြီးဘာဖြစ်စေချင်တာလဲတရားနာစေချင်တာတို့မြတ်စွာဘုရားကပြိဋိဘံပြုသွားခဲ့ပြီမြတ်စွာဘုရားကပြိဋိဘံပြုသွားတော့တရားဟောနိုင်ပါဦးမလားတော်နိုင်တော့ဘူးမြတ်စွာဘုရားရဲ့သံဃာတော်ကတဖြည်းဖြည်းနဲ့1500တောင်ကျော်မလာဘူးလားမှန်ပါဗျာဖြည်းဖြည်းနဲ့ဘယ်ဘက်ကိုချင်းကပ်လာလို့ဆိုတော့လက်ွယ်ညကြီးကိုချင်းကပ်လာတာတို့မြတ်စွာဘုရားရှင်ဘုရားမြတ်ဖွင့်တော်မူတဲ့ကာလတုန်းကတော့လက်ပြညကြီးပေါ့တာဝတိကြီးတို့ရာဇဝတိကြီးတို့ကပုလိဝုကြီးတို့မှာဖျားပွင့်တယ်မှာတော့အာလုံးအရိယာသူတို့ကောင်းကြီးကြီးပဲပေါ့အဲအဲ့ဒီဖြစ်သွားတာကနေဘိသရေမြတ်စွာဘုရားပဲနေပါပြုပြီးတရက်ကစားလို့ဒီနေ့ဆိုရင်150050ကျော်နေပြီပြိဿကြီးဟောဒီလိုကာလဒီမှာဆိုရင်ဒါအမှောင်ဘက်ကိုချင်းကပ်သွားတာလားလက်ွယ်ညာဘက်ကိုချင်းကပ်နေတယ်လေမတူဘူးလားတူပါဗျာဒီကျဲမှောင်ဖို့ပဲရှိတော့တယ်ဒီကျဲလင်းဖို့ရှိပါဦးမလားရှိပါဗျာလုတ်တော့လုတ်တာပါပဲတန်ဃာတော်ရှင်သူမြတ်ကြီးလည်းသူ့ဟာလည်းသူစွမ်းသူလိုတော့မလုတ်နိုင်ဘူးလားမဟုတ်ပါဗျာလုတ်ပြီလုံညာတော်လည်းပဲခစ်ကာလကစုတ်ခစ်ဆိုတော့လုတ်လို့လည်းတိတ်မရတော့ဒီမဲ့လူပြောရင်လုံးလို့မပါတော့ဘူးပေါ့မှန်လားပြိတ္တာမှန်ပါဗျာဒါကြောင့်မလို့ဦးစင်းတို့လည်းပဲဆလုံးရမနေပြီးဆွတ်လိုက်တယ်များကျူးစားပါဘူးကိုကိုလည်းပြန်ပြီးဆင်ပြေပါလေအိဋ္ဌတရားသူကဘယ်နည်းနည်းစီအောင်ဟောနိုင်ပါလေကျမ်းမာရေးကောင်းတော့ဟောလို့ရမှာကျမ်းမာရေးမကောင်းရင်ပြိတ္တာရေးဟောလို့ရပါမလားမရပါဗျာတည့်ရက်တောင်မဖျားခြင်းဘူးဘာကြောင့်လဲဆိုရင်တည့်ရက်ဖျားရင်တည့်ရက်တရားပွဲပြတ်သွားမယ်ဒီမှာကပုဂ္ဂိုလ်လေးကြီးမျောနေကြတယ်ကြီးမှာပုဂ္ဂိုလ်လေးဆိုတာတိတ်မျောတာပြိတ္တာရေးမျိုးမှာတရားပွဲတွေအများကြီးရှိတယ်လေဆရာတော်ကိုကိုကြိုက်တဲ့ဆရာတော်သွားနာလို့ရတယ်ကြီးပါလေးနေမှာအတ္တိလိုနာခွင့်မရှိဘူးရှိသလားပြိတ္တာရှိပါဗျာကြီးပါလေးမှာဆိုရင်လည်းဒီလိုနာမည်ကြီးသောဆရာတော်များဆိုလည်းမကြွနိုင်တော့ဘူးအပြစ်ပြောတာတော့မဟုတ်ပါဘူးအကြောင်းကြောင်းကြောင်းပေါ့ဟုတ်ရလားပြိတ္တာရှိပါဗျာဒါကြောင့်ဦးဇင်းတို့ကကြီးပါကလေးနေမှာရွာစုပ်ရင်ပို့ကြွပေးဆလုံးရွာလိုတိတိလေးဖြစ်လေလေပို့ကြွပေးဒါကြောင့်လေဓမ္မသူတို့တရားနာရမှာဦးဇင်းတို့တွေများများကြွပြီးဟောပေးနိုင်မှသာလေသူတို့ဘုရားတရားတန်ခါလေးကြီးသိလာကြမှာဒီချစ်ကလေးကြီးသွားမြင်ပါဇလန်းဆရာတော်ဆိုတော့ကွက်လက်ဖြစ်ဖို့ပဲကြိုးစားပါတယ်ကြည်ပီးသားအိုးတွေတော့မဖြစ်တော့ပါဘူးပရိသတ်ဟုတ်ရဲ့လားဒီလိုပဲဇလန်းဆရာတော်ဘိန်းတို့မှာဟောတာဒီနှစ်ဆိုရင်ဒါနှစ်နှစ်မြောက်လာမယ့်နှစ်တနည်းဟောမယ်ဆိုရင်ဒါသုံးနှစ်မြောက်သုံးနှစ်ဆိုရင်ပို့ချစ်လို့လည်းရိုးသွားပါတော့မှန်လားပရိသတ်သုံးနှစ်တို့ဘိန်းမှာပို့ချစ်လာကြကြည့်တော့ဒါမဖြစ်သွားလိမ့်မယ်ပြောသွားပြီအဲ့တော့မြို့ထဲတောရွာလေးတွေပူဇော်ပေးကိုမေတ္တာရှင်ဥဆုံးတာပြောသူဇလန်းဆရာတော်တဲ့ရှင်ဖျားကျွန်းပါနေတာသဘောကျတယ်နိုင်ငံသားတွေမသွားစမ်းပါနဲ့ဒီမြို့နိုင်ငံသားအားမပေးဘူးဗျာတဲ့မြန်မာပြည်မှာကြီးပါပေါင်း1000ကျော်ရှိတယ်ရှင်ဖျားချော့ခေါ်စမ်းပါဟုတ်ပြီဒါလည်းပဲမှန်တာပဲမမှန်ဘူးလားပြိတ္တာကြီးပါလေးတွေမှာဆရာတော်ဥဆုံးမင်္ဂလာတို့ဒီဘူးဆရာတို့ချော့ပြီးဟောနိုင်ပါဦးမလားတကလည်းကြည်တာပြီအဘိဓါရေးအကြောင်းကြောင်းကြောင်းပေါ်လိကြွမဟောနိုင်တဲ့အချိန်မှာဦးဇင်းတို့တွေတောကြီးပါလေးကြီးဆင်းပြီးဟောပေးရတယ်တန်ဖိုးတွေမရှိဘူးလားရှိပါဗျာရှိတယ်ဘိဓါရေးဒါကြောင့်ဦးဇင်းတို့ကတော့ကွက်လက်ကလေးတွေပဲဖြစ်တော့တောကြီးပါလေးတွေပဲဦးစားပေးပြီးဟောတော့မယ်ဒါလိုပဲမှတ်တာဒါကတော့တနည်းလို့ပါဘိဓါရေးဒီတန်းနေပြီးတော့ပုဂ္ဂိုလ်ဘယ်လိုပြန်ဆင်းနေလဲဆိုရင်အနိစ္စတရားငါးလေးပဲမမြဲဘူးတရားနာပရိသတ်တွေလည်းမမြဲဘူး
ဒီလိုလေးပဲဒီလိုလေးပဲပြိဿရေနှလုံးမသွင်းသင့်ဘူးလားသိပါဗျာအရာအလုံးကမြဲတဲ့သဘောရှိရဲ့ပါဗျာရှိပါဘူးအားလုံးကပြောင်းလဲနေတာပါပဲအိက္ခာဆိုတဲ့သဘောတရားရည်တိကြောင်းပေါ်မှာတို့ကမျောနေရမျောနေတာနေလည်းပဲမတူဘူးလားပါဗျာအဲ့ဒီနေ့ရှိရင်ပဲလို့နောက်နေ့ရှိခြင်းပါလေပါဗျာဒီမှာဂျမရေးရှိတယ်လူမှုရေးရှိတယ်ဟာဟိုရေးဒီရေးကိစ္စပေါင်းစုံနေကြောင်းတစ်ခါတစ်ခါကျတော့လေပြက်ွက်တဲ့သဘောလေးတွေလည်းမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဗျာနောက်ဆုံးတော့ပြိဿရေသင်္ခါရတရားတွေပါပဲကျွန်တော်ဆရာတော်ဆိုတာလေသင်္ခါရတရားဟောမှာတရားနာနေတဲ့တန်ခါတော်ရှင်သူမြတ်ကြီးတိလရှင်တွေဆိုတာလည်းသင်္ခါရတရားတို့တရားနာပရိသတ်ယောက်ျားမိန်းမတွေဆိုတာလည်းသင်္ခါရတရားဟောမှာတော့ရေတက်လိုက်ကြက်လိုက်လို့နေတယ်ပင်လေဒီကြီးကလည်းသင်္ခါရတရားဖိမြုပ်ကြီးကလည်းသင်္ခါရတရားစလုံးသွားကြီးကလည်းသင်္ခါရတရားမြမကြီးကလည်းသင်္ခါရတရားဒါနဆိုတာလည်းသင်္ခါရပိဏဆိုတာလည်းသင်္ခါရပတ္တမသမဏသူတော်ကောင်းတရားဆိုတာလည်းသင်္ခါရဘာတစ်ခုမှမမြဲဘူးမြဲပါမလားမမြဲပါဘူးသင်္ခါရတရားတို့ဒီဖြစ်လိုက်တာရဲ့ပြီးလိုက်တာရဲ့ပြက်လိုက်တာရဲ့ဒီသုံးခုပဲပြိဿရေမရှိဘူးလားရှိပါဗျာဖြစ်ပြီဆိုရင်လည်းလည်းတည်လိုက်ဦးမယ်တည်ပြီဆိုတာနဲ့ဘာဖြစ်တော့ရှိပါဗျာအဲ့ဒီလိုပြိဿရေဖြစ်တာရဲ့တည်တာရဲ့ပြက်တာရဲ့ဆိုတဲ့သဘောတရားသုံးခုကလေးကိုနေ့စဉ်နှလုံးသွင်းနေမှတာလေအဲ့ဒီပုဂ္ဂိုလ်ဒီတရားရှိဟာငါအောင်မြင်နေဦးမှာပဲငါတို့ကြီးပွားနေဦးမှာပဲငါတို့နာမည်တွေရနေဦးမှာပဲမြဲနေဦးမှာပဲလို့ဖြစ်နေသမျှကာလပတ်လုံးတရားမရှိပါဘာမရှိတာလဲတရားမရှိပါဗျာဒီလိုဒီလောကကြီးမှာလူပေါင်းများစွာမထင်တတ်ဘူးလားတရားပါဗျာအဲတရားကျန်တဲ့ဆရာတော်ကပုဂ္ဂိုလ်နှလုံးသွင်းပါလေတော့အားလုံးဒီသင်္ခါရတရားသင်္ခါရတရားဆိုတာဖြစ်တာရဲ့ကြည်တာရဲ့ပြက်တာရဲ့ဒီသုံးခုထဲမှာပဲသွားတဲ့အကြောင်းငါဒီတရားဟောဓမ္မဂတိကဖြစ်ခဲ့လေပြီဘေးရောက်မှာလည်းတစ်နှစ်ဟောခဲ့လေပြီအဲ့ဒါဟောရင်းနဲ့ပြိဿရေးကျင်လည်လိုက်တာဟာတည်လိုက်တာလည်းမတူဘူးလားတူပါဗျာနောက်ဆုံးတော့ဘာဖြစ်လို့ကြံတော့ဘူးဘယ်လိုပါဗျာမပြည့်ဘူးလို့ပြောလို့ရပါမလားမရပါဘူးအကြောင်းတူနဲ့တော့မဖြစ်သွားရမှာမရပါဘူးအလုံးပြတ်သွားရမှာပါပဲနှံ့ရလားပြိဿဒါပေမဲ့လို့အဲ့လိုပြတ်တဲ့သဘောတရားကြီးကိုတို့တရားဝါးတွေလူကျင်သလားမလူကျင်ဘူးလားလူကျင်ပါဗျာဘသူမှလူကျင်ပါမပြတ်ခြင်းပါဘူးအလုံးတော့မတည်တတ်ခြင်းဘူးလားတည်တတ်ပါဗျာအဲ့လိုမပြတ်ခြင်းဘူးအများအားတည်တတ်ခြင်းနဲ့အများအားအောင်မြင်နေခြင်းတယ်ဆိုတာအတ္တတို့ရှင်တဲ့ကအတ္တတရားပါတရားလေးအတ္တရားပါဗျာ။တရားကအတ္တဟောသလားအနတ္တဟော။အနတ္တတဲ့မိမိအလိုတို့မလိုက်။ကိုယ်လိုတို့မလိုက်ကိုယ်ချိုက်တို့မပါသူ့သဘောတိုင်းသာသူဖြစ်တဲ့ဖြစ်တဲ့တရားလေးတဲ့တို့အလိုကိုဘယ်တော့ခါမှမလိုက်ပါဘူးဟုတ်ပါဘူး။လိုက်ပါမလားပရိသတ်။အတ္တပါဗျာ။ဒါကြောင့်တို့တရားနာပရိသတ်တွေရဲ့ဒီလိုလေးနှလုံးသွင်းရင်မကောင်းဘူးလား။အတ္တပါဗျာ။ဟောတင်္ခါရတရားထဲမှာငါတို့လည်းပါတယ်။ငါတို့လည်းပဲဖြစ်လိုက်တာရဲ့တည်လိုက်တာရဲ့ကျလိုက်တာရေဒီသုံးခုထဲမှာပဲလဲတရားတွေငါတို့ယခုသူဖြစ်ခဲ့လေပြီလူပါရီမှာအသက်ရှင်ပြီးကြည်တတ်နေခဲ့လေပြီငါတို့ဘယ်ချိန်မှာပြက်စီးမယ်မသိဘူးသိချာတာကတော့ပြက်ပါပါပဲဟုတ်လားပြိဿအဲဒီလိုလေနေတဲ့များအိစ္ဆသဘောအနတ္တသဘောလေးနှလုံးသွင်းနေရင်တရားရှိတဲ့ပုဂ္ဂိုလ်ပါပဲဒီလိုနှလုံးမသွင်းရင်တော့တရားမရှိပါဘူးရှိပါမလားပြိဿရှိပါဗျာဒါကြောင့်ဒီတိုင်းလေးလည်းပဲနှလုံးသွင်းကြပါတန်ဒီတန်းအဲ့တော့တရားကောင်းရှင်ပြန်စမယ်တရားကောင်းရှင်ကအရှိနဲ့အပိဘာနဲ့ဘာနဲ့လဲရှိနဲ့ပြပါဗျာလောကမှာ34ပုံကျင်းလည်နေကြတဲ့သရဝံအာလုံးတို့သည်ရဲ့အရှိနဲ့အပိနှစ်ပါးပြည့်စုံရင်ချမ်းသာမယ်အရှိနဲ့အပိနှစ်ပါးမပြည့်စုံရင်ဆင်းရဲပဲဆင်းရဲတာနဲ့ချမ်းသာတာပါပဲဘာနဲ့ဘာနဲ့လဲဆင်းရဲတာပါဗျာတို့သရဝံတွေချမ်းသာတာကိုလိုချင်သလားဆင်းရဲတာကိုလိုချင်သလားချမ်းသာတာကိုလူချင်ပါလေနောက်ဆုံးပြိဿရေဟိုသိစံတကောင်သွားမင်းတော့စကားပြောကြရင်သူလည်းဘာပဲလူချင်ပါလေချမ်းသာတယ်လူချင်အဲ့တော့ချမ်းသာကြည့်ရင်ပြိဿရေမှတ်သွားပါရှိအောင်လုပ်ရမယ်ချမ်းသာကြည့်ရင်ဘာလုပ်ရမယ်ရှိအောင်လုပ်ရမယ်တနည်းအားဖြင့်ပြောရင်သိအောင်လည်းလုပ်ရမယ်ချမ်းသာကြည့်ရင်ဘာလုပ်ရမယ်ရှိအောင်လုပ်ရမယ်သိအောင်လုပ်ရမယ်ပါနဲ့ပါနဲ့လေရှိအောင်လုပ်ရမယ်သိအောင်လုပ်ရဒါကြင်တို့လောကမှာတရားဝါဒီရှိဖို့လေလို့တယ်သိဖို့လေတရားအကြီးတစ်ခုပါပဲရှိဖို့လေလို့တယ်သိဖို့လေလို့တယ်နောက်ဆုံးထပ်အနှစ်ချုပ်လိုက်မယ်ဆိုရင်ရှိဖို့ထဲသိဖို့ကပိုအရေးကြီးတယ်ဘာလဲလေပရိသတ်ရှိဖို့ထဲသိဖို့ကပိုအရေးကြီးပါဗျာရှိဖို့ထဲဒီဘုရားဒ
ီနေရာမှာပြိဿရင်လူနှစ်မျိုးမှတ်ခဲ့လူဘယ်နှမျိုးလဲလောကမှာလူသားဒီနှမျိုးတဲ့ပြိဿရင်လူသားနှမျိုးကဘာလဲဆိုရင်ပြိဿရင်အရှိနောက်ကိုလိုက်တဲ့လူနဲ့အတိနောက်ကိုလိုက်တဲ့လူဘာနဲ့ဘာနဲ့လဲကြည့်ရတယ်လေရှောက်အောင်ပြောမယ်ဆိုရင်တော့လောကလူသားနဲ့ဓမ္မလူသားဘာနဲ့ပါတယ်လေလောကလူသားနဲ့ဓမ္မလူသားပါဗျာသတိမလားသတိပါဗျာဒီနေ့ကဒီနေ့လုံးမရှင်းပါဘူးလောကလူသားနဲ့ဓမ္မလူသားလောကလူသားဆိုတာကတဲ့လောကအရှိတရားနောက်ကိုလိုက်တဲ့ပုဂ္ဂိုလ်ဓမ္မလူသားဆိုတာကတော့အတိတရားနောက်ကိုလိုက်တဲ့ပုဂ္ဂိုလ်ရှင်းလို့ရှင်းရတာပြိတ္တအဲ့တော့စဉ်းစားကြည့်ဒုတိယနာပရိသတ်ဒီပုဂ္ဂိုလ်ပြန်မေးကြည့်ငါဒီအရှိနောက်ကိုလိုက်နေတာလားအတိနောက်ကိုလိုက်နေတာလားစဉ်းစားကြည့်အဖြစ်ပေါ်မလာဘူးလားဘယ်နောက်ကိုလိုက်တာများတယ်လဲရှင်းပါဗျာရှင်းပါဗျာနှခင်မိုးလေးလာရင်ဘယ်နောက်ကိုလိုက်ရှင်းပါဗျာဘာတွေရှိဖို့လို့ကြီးပြားတွေညာများရှိဖို့လိုရပြီလောဘတွေဟုတ်လားလောဘနောက်လိုက်တာဒေါသနောက်လိုက်တာမောဟနောက်လိုက်တာမာနနောက်လိုက်အတူတူပါပဲစည်းပွားရှာတယ်ဆိုတဲ့အကိုစည်းပွားရှိဖို့လုပ်တာဆိုတော့ဘာနောက်လိုက်တာလဲ။အရှိနောက်လိုက်ပြီဆိုရင်ပရိသတ်ရေဆင်းရဲမလားချမ်းသာမလား။ချမ်းသာပါဗျာ။ဒါကြကြည့်ရင်တော့ဆင်းရဲပါလေ။ဒါပေမဲ့လို့အပေါ်ရာကြည့်ရင်တော့ချမ်းသာတယ်လို့မထင်ရဘူးလား။ချမ်းသာပါဗျာ။ချင်ရတယ်ပရိသတ်ကြီး။ဒါကြောင့်မြတ်စွာဘုရားကလောကလူသားဆိုတာတဲ့အရှိနောက်ကိုလိုက်တယ်အရှိကိုအားကိုးတဲ့ပုဂ္ဂိုလ်။ဓမ္မလူသားဆိုတာအတိနောက်ကိုလိုက်တယ်အတိကိုအားကိုးသောပုဂ္ဂိုလ်တဲ့။အမှန်ပဲတော့ပရိသတ်ကြီးနှစ်ခုလုံးအားကိုးရင်ပုံကောင်းဘူးလားမှန်ပါပါဘုရားရှိကိုလည်းအားကိုးပဲအတိကိုလည်းအားကိုးပဲဆိုရင်နှစ်မျိုးလုံးပြည့်စုံသွားဘူးလားမှန်ပါပါဘုရားတို့ဘိမျိုးကပုံပုံရတော့ဒီနှစ်ခုလုံးအားကိုးတယ်လို့ဦးဇင်းတို့ဟိုပြီးသိရတယ်ပရိသတ်ဘာကြောင့်လဲဆိုရင်ညတိုင်းညတိုင်းတရားပွဲတွေမရှိဘူးလားမှန်ပါပါတရားပွဲနောက်ကိုလိုက်တာဟာဘာနောက်ကိုလိုက်တာလဲအတိနောက်ကိုလိုက်တာဘယ်နှစ်သိလေးတော့ကိုယ်လုပ်ပြီးကိုယ်လုပ်တာဘယ်နောက်လိုက်တာလဲအရှင်ပါပါဘုရားအဲ့တော့မနေ့ကမှရှင်နောက်လိုက်တယ်ညကြရင်အရှင်ပါပါဘုရားတစ်ခုလုံးမပြည့်စုံဘူးလားပြည့်စုံပါဘုရားဒါဆိုရင်အလုံးကောင်းတယ်အလုံးမှာမဝင်တဲ့ဘိသာကြီးတရားဆိုတာငါလည်းမဆိုင်ဘူးဆိုတဲ့သဘောတရားတိုင်းပြစ်ထားပြီးတော့အရှိနောက်ကြည့်တာလိုက်နေကြရင်တော့အဲ့ဒါတစ်ဖက်စောင်းမသွားဘူးလားစောင်းပါဘုရားစောင်းသွားတယ်ဒီကြားစဉ်းစားကြည့်ပါတို့မှာမျက်လုံးဘယ်နှလုံးပါလဲမျက်လုံးပါဗျာအဲ့ဒီမျက်လုံးကအလကားပေးထလားမဟုတ်တစ်လုံးမိတ်စားရင်လည်းတစ်လုံးတော့မြင်မနေဘူးလားမြင်ပါဗျာမြင်တော့မြင်ပါလေဒါပေမဲ့လို့နှလုံးပေးထလားလကားမဟုတ်ပေးတာလည်းမဟုတ်ပါဘူးပဲတည်းပေးတယ်ဆိုလို့ဘုရားခံစင်းတယ်မထင်လေနဲ့ဒီလိုထင်ရင်မှားပါဘူးမယ်မှန်လားမှန်ပါဗျာအဲ့တော့မျက်လုံးနှလုံးရှိတာတဲ့တစ်လုံးကအရှိကိုကြည့်ဖို့တစ်လုံးကအပိကိုကြည့်ဖို့ဒါဆိုပြည့်စုံမသွားဘူးလားပြည့်စုံပါဘူးဒီလိုလုံးကဘာဘက်ကိုကြည့်မလဲရှိဘက်ကိုကြည့်မယ်ဒီလုံးကအတိဘက်ကိုကြည့်မယ်ဆိုရင်တို့မျက်လုံးနှလုံးလုံးတက်ဖို့မရှိဘူးလားမရှိပါဘူးခုတော့တို့လူသားတွေကဘာကိုပဲကြည့်မလဲရှိဖို့ပဲရားဖို့ကြည့်ပဲကြည့်မနေဘူးလားမရှိပါဘူးအဲ့တော့မျက်လုံးတစ်လုံးကအလခတ်တက်ကိုဖြစ်မနေဘူးလားမရှိပါဘူးနားလည်းဘယ်နှဖက်ရှိလဲနှစ်ဖက်ရှိတာတစ်ဖက်ကလောကစည်းစိမ်တွေရှိဖို့အတွက်နားထောင်ရမယ်ဟုတ်ရဲ့လားမှန်ပါဗျာတစ်ဖက်ကဓမ္မတွေပြီဖို့အတွက်နားထောင်ရမယ်သူလည်းပဲအရှိကိုလည်းနားထောင်ရမယ်အပြီကိုလည်းနားထောင်ရမယ်ဓမ္မဒီနားတစ်ဖက်လုံးတန်ဖို့ရှိတယ်ဓမ္မဘုံနဲ့ပရိသတ်ကြီးရှိဖို့လို့ကြည်နားထောင်နေရင်ကောင်းမှာမလားမှန်ပါဗျာနောက်တစ်ခါတို့မှာဟဲ့ဥမ္မတ်ကလေးရတယ်တရားခွဲသိကြည့်အခန်းနှစ်ခန်းရှိဘယ်နှခန်းရှိမှန်ပါဗျာဥမ္မတ်ကလေးကမစင်စားဘူးလားစင်စားတယ်တွေးခေါ်တယ်ရှင်းရှင်းနဲ့သုံးသက်တယ်ပေါ့အဲ့ဒီဥဒ္ဒကလေးကလည်းတခန်းကအရှိဘက်ကိုစဉ်းစားတခန်းကအပြီးဘက်ကိုစဉ်းစားရင်မကောင်းဘူးလားဓမ္မဒီကောင်ကလည်းနှစ်ခုလုံးလွတ်ဖြစ်သွားမယ်နောက်တစ်ခါတို့မှလက်ကလေးကဘယ်နှဖက်ရှိလဲနှစ်ဖက်တစ်ဖက်ကအရှိကိုယူမယ်တစ်ဖက်ကဘာကိုယူမယ်ယူမယ်လက်ဆိုတာယူဖို့လीဟုတ်ရဲ့လားလက်ဆိုတာဘာလို့ဖို့လဲယူဖို့ပါဗျာယူဖို့ပြိတ္တရေးပြီးဖို့လည်းမပါဘူးလားပါပါတဲ့ယူမယ်မေးမယ်ပြိတ္တရေးအဲ့တော့တစ်ဖက်ကအရှိကိုယူဖို့တစ်ဖက်ကအတိကိုယူဖို့တစ်ဖက်ကရှိအောင်ပြေးဖို့တစ်ဖက်ကလည်းသိအောင်ပြေးဖို့ဆိုပြီးဒီလက်နှစ်ဖက်ကိုအသုံးချရင်လည်းမရဘူးလားရပါဗျာချောင်းကလည်းဘယ်နှချောင်းပါဆက်ထားပါဗျာရှိဘက်ကိုဓ
အချောင်းကဥတည်လာအသိဘက်ကိုအချောင်းကဥတည်ပြီးလမ်းလေးရှောင်ရင်လည်းမကောင်းဘူးလားမကောင်းပါဘူးတို့မှာနှလုံးသားလေးရလည်းပဲဘယ်နှခုပါလဲတစ်ခုပါပဲဘယ်မှညာမဆွဲလာနှလုံးသားနှစ်ခုပါရင်ခံစားလို့တော့ပြီးမှာမဟုတ်တော့ဘူးတစ်ခုတည်းတော့ခံစားရတာတော်တော်များတယ်ဗိဒ္ဓါကြီးမင်္ဂလာပါဗျာအဲလုံးသားလေးပါလေပဲဦးဇနုငယ်တော့ဒါလေးဆက်လာအခုတော့မိကုန်ပါပြီဘယ်ဘယ်ချမ်းကြာပဲချမ်းဒီမှာလည်းပဲပြောတော့မယ်နော်နှလုံးသားပါလေဝိဒါကြီးဘယ်ဘယ်ချမ်းကြာပဲချမ်းဆိုမရှိဘူးလားမရှိပါဘူးအဲ့တော့ဘယ်ဘယ်ချမ်းကအသိကိုခံစားမယ်ညာပဲချမ်းကအရှိကိုခံစားမယ်ရှိနဲ့အသိကိုတစ်ဖက်လုံးခံစားရင်မကောင်းဘူးလားမကောင်းပါဘူးဗျာအဲ့တော့ဒုဗိဒါကြီးတစ်ခုတည်းရှိတော့မလုံးကြနဲ့နှစ်ခုလုံးပြည့်စုံအောင်လုပ်မနခုပြည့်စုံအောင်လုပ်မယ်ရှိဖို့လည်းလုပ်မယ်သိဖို့လည်းလုပ်မယ်ရှိအောင်လည်းကြိုးစားမယ်သိအောင်လည်းကြိုးစားမယ်ဆိုရင်တော့မကောင်းဘူးလားမှန်ပါဗျာအဲ့တော့မြတ်စွာဘုရားပြောတာလောကလူသားဆိုတာရှိနောက်လိုက်တယ်တဲ့ရှိဖို့ပဲကြိုးစားတယ်ဓမ္မလူသားဆိုတာကတော့သိအသိနောက်ကိုလိုက်တယ်သူကအသိကိုကြိုးစားတယ်သိအောင်ဉာဏ်များကြိုးစားတယ်အဲ့တော့ဒီလူသားလေးကိုတရားရှင်ကိုပဲရှင်းလိုက်မယ်ဆိုရင်တဲ့လောကလူသားဆိုတာကကိုယ်ဘဝကိုတဏှာမာနဒိဋ္ဌိတွေနဲ့တည်ဆောက်တာလေရှိဖို့ဥတီမတော့ငါ့ဖို့တွေဖြစ်မလာဘူးလားအရှင်းအောင်လိုက်ပြီဆိုရင်ဟာဘယ်တိုင်းငါလို့မဆွဲနိုင်ဘူးလားဒါငါဥစ္စာဒါငါအိမ်ဒါငါတိုက်ဒါငါပစ္စည်းအားဒါငါစီးတဲ့လူလို့ဖြစ်မလာဘူးလားအဲ့တော့အရှိတောက်ကိုလိုက်တဲ့လူသားတွေကတဏှာမာနဒိဋ္ဌိတွေနဲ့ဒုက္ခကိုတိောက်ထားတာနဲ့မတူဘူးလားတူပါဗျာအတိတောက်ကိုလိုက်တဲ့ပုဂ္ဂိုလ်တွေကတော့ရှိတာလေးနဲ့သဘောပေါက်တယ်သိတာကိုလည်းသဘောတောက်သဘောပေါက်ပြီးတော့သူကဟောတရဝအားလုံးပေါ်မှာမေတ္တာစေနာတွေမထားနိုင်ဘူးလားဓမ္မလူသားကတော့ဘဝကိုစေတနာတွေမေတ္တာတွေကရုဏာတွေနဲ့တိောက်တယ်တိောက်ပုံချင်းတူရတာမတူဘူးပရိသတ်ကြီးအဲ့တော့ဒုပရိသတ်ကြီးလည်းပဲလောကလူသားဖြစ်တယ်မလားဓမ္မလူသားဖြစ်တယ်လားမှန်ပါပါဘုရားနောက်ဆုံးတော့ဓမ္မလူသားဖြစ်ရင်ပရိသတ်ကြီးမကောင်းဘူးလားမှန်ပါပါဟုတ်တယ်နောက်တစ်ခါတဲ့လောကလူသားဆိုတာတဲ့ဘာနဲ့တူလို့ဆိုရင်တဲ့အရှိကိုပဲလိုက်နေခဲ့ရင်တော့ကြီးကံမြတ်နဲ့တူတယ်ဘာမြတ်နဲ့တူကြည်ကံကဲဆိုတာပရိသတ်ရေသူ့ရဲ့အမှုရာကလည်းတရားကလေးကိုခတ်မနေဘူးလားဆရိယာပါပဲသူ့ရဲ့အတန်ကလည်းပရိသတ်ရေကျေတော်ကျေတော်ကိုဖြစ်မနေဘူးလားဖြစ်ပါဗျာအဲ့တော့အတန်ကလည်းမငြိမ်းချမ်းဘူးအမှုရာကလည်းမငြိမ်းချမ်းဘူးတို့လူတွေအရှိတောက်ကိုလိုက်ပြီးစီးပွားဥစ္စာရှာရတဲ့အခါမှာလည်းကြည်ကံနဲ့တကောင်ကိုမရှာရဘူးလားဖြစ်ပါဗျာအားလုံးငြိမ်းချရဲ့လားဖြစ်ပါဗျာအေးရေတော်မူအောင်ဘယ်ကင်းမိုးလင်းလာခွန်းတိုင်းဆိုရင်ရောက်မပြေးရဘူးလားဖြစ်ပါဗျာဒီလိုပဲပရိသတ်အဲ့တော့လောကလူသားဆိုတာကြီးကံငဲ့နဲ့တူတယ်တဲ့ကိုယ်ပတ်ဝန်းကျင်မှာပြန်လောင်ဖြစ်တယ်အတန်ကလည်းဆူးရှတယ်အေးချမ်းမှုသိဖို့မဆောင်ဘူးတဲ့ဓမ္မလူသားဆိုတာအုပ်အောင်းမျက်ကလေးနဲ့တူတယ်တဲ့အုပ်အောင်းမျက်ကတော့ဘုန်းလေးဆောင်ကောင်တစ်ပေပေါ်မှာအော်နေရဲ့ကြက်တည်းမရှိဘူးလားရှိပါဗျာကိုယ်တန်လေးကလည်းကြက်တည်းရှိအုပ်အောင်းဆိုတော့လူတွေကလည်းပဲကြိုက်မြစ်တကြမကြိုက်နေတကြဘူးလားအဲ့တော့ဓမ္မလူသားဆိုတဲ့ပုဂ္ဂိုလ်ရဲ့အတန်ဟာငြိမ်းချမ်းတယ်တဲ့ဘယ်နေရာမှာပဲရောက်ကြည်လင်တယ်တန့်ရှင်းတယ်အေးမြတ်မှုတွေကိုလည်းဆောက်နေမဆောက်ဘူးလားပြည်သားဒါကြောင့်လောကလူသားနဲ့ဓမ္မလူသားဘယ်သူမှပုံညက်တယ်လဲဒါဆိုရင်ယင်းညမင်းညကတို့တရားနာပြည်သားတွေဒီမှာတရားလာပြီးနာကြတဲ့ကြောင့်တို့တရားနာပြည်သားကဘာလူသားတွေဖြစ်သွားပြီလဲဓမ္မလူသားတွေဖြစ်ပြီဒါကတော့တည်ငါကလေးဖြစ်တာခါဝရဖြစ်အောင်တော့မလုပ်ရပါဘူးကျူစားရမှာပါပဲပရိသတ်ကြီးလည်းများကျူစားကြနောက်တစ်ခါလဲလောကလူသားဆိုတာတဲ့ရင်းကောင်းနဲ့လဲတူရဲ့ရင်းကောင်းဆိုတာပရိသတ်ကြီးဒီနေရာမှာနားနာကောင်းရဲ့လားကောင်းပါဘူးရင်းကောင်းနားပြီးတဲ့အစားအစာကြီးစားရင်တို့ပါဖြစ်မလဲလောကကြီးဖြစ်တော့မှဒါကြောင့်ရင်းကောင်းဆိုတာဘေးကိုပဲပေးတယ်ဒုက္ခကိုပဲမပေးဘူးလားဖြစ်ပါဗျာလောကလူသားအရှိတောက်ကိုလိုက်တဲ့ပုဂ္ဂိုလ်တို့ဒီတဲ့ပူလောင်နေတဲ့ဘေးဒုက္ခတွေပဲဖြစ်စီတယ်ဓမ္မလူသားဆိုတာကတော့ရေကောင်နဲ့မတူဘူးတဲ့ပြားကောင်ကလေးနဲ့တူတယ်ဘာကောင်နဲ့တူလဲပြားကောင်ဆိုတာကတော့ပြားရည်တွေပါလိပြိတ္တရေမသိဘူးလားဖြစ်ပါဘူးအဲပန်းပွင့်တွေမှာသွားပြီးတော့ပန်းပွင့်မုံလေးတွေသွားဆုံးသူ့ရဲ့ပြားပေါ်မှာလာပြီးတော့ပြားရည်တွေချဲ့အဲ့ဒီပြားရည်လေးတွေသုံးသပ်မယ်ဆိုရင်ဗိဒ္ဓကြီးခြိုလဲခြိုတယ်ဆီးလဲမဖြစ်ဘူးလားဖြစ်ပါဗျာပြားကောင်ကလူကိုဒုက္ခပေးရဲ့လားဖြစ်ပါဗျာမပေးဘူးဒါကြောင့်မို့လို့ပြားကောင်ကြီးတဲ့ပြားရည်ကိုပဲပေးတယ်လို့ဓမ္မလူသားဟာလည်းပဲကိုနဲ့ကိုယ့်ပတ်ဝန်းကျင်ကိုငြိမ်းချမ်းမှုကိုပဲပေးပါလေ
အကောင်းကိုပဲပေးပါလေအဆိုးပြရတာပိဿရေဒါကြောင့်တို့တရားနာပိဿရေဒီနည်းညလောကလူသားနဲ့ဓမ္မလူသားကိုယ်ကိုယ်ပြပြလေးသိမသွားဘူးလားသိပါပါအဲ့တော့တို့တရားလောကလူသားအဖြစ်တော့ကျင်ကျင်လည်နေကြတာမှန်တယ်ဒါပေမဲ့လို့တစ်ချိန်ကြရင်တော့တို့ဓမ္မလူသားဘက်ကမပြောင်းသင့်ဘူးလားပါပါကျောင်းနိုင်အောင်တို့ပိဿရေမလုပ်ကြရမယ်သူသားကြရမယ်ကျိုးစားရင်ပိဿရေမကောင်းဘူးလားပါပါဟုတ်ပြီအရှိနဲ့အသိကိုသွားပြန်စားဒီကြမ်းမလိုက်ပါပိဿရေမရှိရင်ဆင်းရဲတယ်မသိရင်ဆင်းရဲတယ်ပြောကြည့်ပါမရှိရင်ဆင်းရဲတယ်မရှိရင်ဆင်းရဲပါဗျာမရှိရင်ဘာဖြစ်လဲဆင်းရဲတယ်မသိရင်လည်းဆင်းရဲပါဗျာဆင်းရဲတယ်မရှိရင်ဆင်းရဲတယ်ဆိုတာဒုပိဿတွေသိပြီးသားပါနော်နေ့စဉ်နဲ့များပြိယိသနာဝန်စာရေးအတွက်လူတိုင်းလူတိုင်းယောက်ျားတိုင်းမိန်းမတိုင်းအလုံးမလုပ်ရဘူးလားတချို့ကပြောသေးတယ်ဘုန်းကြီးဝတ်တာလုံးမလုပ်ရဘူးတဲ့တချို့ကမပြောဘူးလားလုပ်ရပါတယ်ကျွန်တော်ဆရာတော်အရင်ဆုံးကတရားဟောတာတော့ပြန်မှန်းတယ်မထင်ပါဘူးပရိသတ်ကြီးနော်ဟိုကလည်းဟောလဲဟောချင်လုံးလုံးဆိုပြီးတော့စဟောခဲ့ဇလန်းကျတော့စဟောတော့တရားနာပရိသတ်ဘယ်လောက်ရှိတယ်မှတ်တယ်တော်တော်အားရကြပဲ35ရောက်ပရမညာ35ရောက်ဒုတိယညာကျောင်းသားမိတ်ကြီးသန်းရှင်မြေနဲ့တိုးလာတဲ့ဗျာကျောင်း39ရောက်တတိယညာကြီးသန်းဆိုတော့တယောက်ကလည်း42ရောက်41ရောက်အဲ့တော့ကစဟောတာပရိသတ်ကြီးစိတ်သက်ကတော့လုံးဝမကြပါဘူးဒါကြောင့်လဲဆိုတော့ဒီ35ကစဟောလေမြတ်စွာဘုရားထဲတော့လည်းနဲ့ပါသေးတယ်မြတ်စွာဘုရားတရားဥစ္စာတော့ဗနရောက်ပါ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 ဟုတ်မလားဟုတ်မလားကျုပ်ပုံလေးတွေ့တယ်မလားတွေ့ပါဗျာတရားဥစ္စာဟောတော့ပါပါပါဘယ်သူ5ဦးလဲတွေ့ပါဗျာဘယ်သားဝင်5ဦးပဲရှိတာဟောရလားပါပါဗျာဘယ်လိုပဲကိုယ့်ကိုယ်ကိုယ်တိုင်လို့တော့ပြောမှာပေါ့နော်ဘယ်သားဝင်5ဦးတော့မှသူကတရားလိုချင်လို့ဟောတာလားဘုရားကကိုယ်အတင်းသွားဟောတာလားတွေ့ပါဗျာဘယ်ကကြီးကကြီးတိုင်းတရားလိုချင်တဲ့ပုဂ္ဂိုလ်ကနည်းနည်းပဲရှိတရားမလိုချင်တဲ့ပုဂ္ဂိုလ်တွေကအများကြီးရှိတယ်ဟိုဘုရားဖြစ်လာလို့ခေါ်ပါမယ်ဆိုတော့မှ तू ကမယုံဘူးငါကမယုံဘူးဘာဖြစ်လဲညာဖြစ်လဲဆိုတဲ့ပုဂ္ဂိုလ်တွေလည်းမလာဘူးလားပါပါဗျာဒါကြောင့်ဘုလိုပရိသတ်ကြီးလောကကြောက်เสียတခါရောက်တော်တော်ကောင်းတယ်တော်တော်ကောင်းတယ်အဲဒီတော့35ရောက်40ရာနေကျန်းကျန်တော့စဟောတာယခုလိုမြားတော့ပုံလုံးအားမရှိဘူးလားပါပါဗျာရှိတာပေါ့တရားတွေလည်းငါထပ်ပြီးကြီးကျယ်စူးစမ်းရမယ်ဒီကြလေဟောနေအောင်လုပ်ရမယ်ပိဋကကြီးစိတ်ထဲမှာတော့အဲ့ဒီစန္ဒာတိပိဒီပိဋကကြီးတက်ထားတာ။အဲ့တော့ဒုတိယနာပိဋကတော်သူတော်ကောင်းကြီးနေ့စဉ်နဲ့အမြ၊လူလဲလူလျောက်၊ယောက်ျားလဲယောက်ျားလျောက်၊မိန်းမလဲမိန်းမလျောက်၊ယဟန်သံဃာတော်ကြီးလဲယဟန်သံဃာတော်ကြီးအတယောက်အလုပ်တော့မလုပ်ရဘူးလား။မလုပ်ရပါဘူးဗျာ။အလုပ်တွေလုပ်ကြတာအာလုံသောတရားဝင်ရှင်ထဲမှာချမ်းသာခြင်းလို့လားဆင်းရဲခြင်းလို့လား။ချမ်းသာခြင်းလို့ပါဗျာ။သံသာသုတ္တတကူမြတ်၌လောကအထုအကုန်စုကြီးဘုရားရွာရွာဟူသည်များလည်းချမ်းသာဖို့ကြီးလုံးလာသည်လောကမှာတရားဝါဒီအလုံးနဲ့ချမ်းသာဒုက္ခတစ်ခုကလေးကိုပဲအလုံးစုနေတာသူ့မေးလည်းချမ်းသာဖို့ကိုယ်မေးလည်းချမ်းသာဖို့ဘုသူ့မေးမေးချမ်းသာဖို့ပါမေးဒါမှမဟုတ်တခုတော့ရှိတာပေါ့လောကီချမ်းသာလောကုတ္တရာချမ်းသာဒါကြီးတော့မကွာဘူးလားပါပါဗျာညာနာတော်ရှင်သူများတွေလည်းချမ်းသာကြတာပဲဒါမှမဟုတ်လောကုတ္တရာချမ်းသာပေါ့ဘာချမ်းသာလဲဒီကြားထဲကနေမှလောကီပဲဖောက်ပတ်သွားရင်လည်းမတတ်နိုင်ဘူးပေါ့မာယာပိဒါသူတို့ပဲဟောမှာပဲအဲ့တော့ချမ်းသာဒုက္ခတခုများ၌ပုပ္ပူရွာရွာဟူသည်များလည်းလောကအတုအကုန်စု၏တဲ့တဲ့လောကလုံးအလုံးလုံးနေတာဘာဖြစ်ချင်းလို့လဲချမ်းသာပါဘုရားရှင်းနေဟုတ်တယ်နော်ကိုယ်ကောင်ကလည်းချမ်းသာခြင်းသာပဲဝတ်ကောင်ကလည်းချမ်းသာခြင်းသာနွားကောင်လည်းချမ်းသာခြင်းသာသူလည်းကောင်းကောင်းနေခြင်းနဲ့ကောင်းကောင်းစားခြင်းနဲ့ကောင်းကောင်းဝတ်ချင်ဘူးလားယောက်ျားတယောက်မိန်းမတယောက်ဟာအတူတူပါမယ်ဘုန်းကြီးတွေပဲသင်္ကန်းကောင်းလေးတော့မဝတ်ချင်ဘူးလားမဖြစ်ပါလားပန်းတကူသင်္ကန်းကောက်ပါရမှာဖြစ်နိုင်ရင်တော့သတိတိုင်းပဲဒီပါးကြီးဝတ်ချင်တာပေါ့မှန်လားမိန်းသားပါပါဗျာအဲ့တော့အားလုံးသောတရားဝါတွေချမ်းသာခြင်းတော့အလိုလိုတာတဲ့အဲ့တော့ချမ်းသာတယ်ဆိုတဲ့နေရာမှာလဲစဉ်းစားစားစဉ်းစားကြရလို့ပါလေမိန်းသားအချက်၃ချက်ကြည့်ရင်တရားဝါတွေချမ်းသာပါတယ်အချက်၃ချက်မကြည့်ရင်မချမ်းသာပါဘူးဒါလောကီကပြောတယ်အချက်၃ချက်ဆိုတာမိန်းသားကြီးဘယ်တရားဝါပဲကြည့်ဖြစ်စားစရာရှိနေရင်ချမ်းသာနံပါတ်၄ဝတ်စရာတွေရှိနေရင်လဲချမ်းသာနံပါတ်၃နေစရာတွေရှိရင်လည်းမချမ်းသာဘူးလားချမ်းသာပါဗျာစားစရာရယ်ဝတ်စရာရယ်နေစရာရယ်ပြောကြည့်ပါစားစရာရယ်ဝတ်စရာရယ်နေစရာရယ်ပါတို့ဘိန်းတို့မှာမြို့သူမြို့သားတွေနိုင်ငံမိုးလေးလာရင်စိတ်ယုံယုံတဲ့အလုပ်တွေမလုပ်ကြဘူးလားချမ်းသာပါဗျာဘာဖြစ်ချင်လို့ချမ်းသာချင်လို့အဲ့ဒီချမ်းသာချင်တာကဘာအတွက်လုပ်တာလဲစားဖို့အတွက်ဝတ်ဖို့အတွက်ဒီချက်ပဲပူလာရှိသေးလားရှိပါဗျာမရှိတော့ဘူးပြိဿကြီးအဲ့တော့ဒုပိဿစဉ်းစားမှာကလောကီမှာချမ်းသာလောကီမှာကတော့သူကရှိကိုရှိမှချမ်းသာမှာ
လောကီမှာမရှိရင်ချမ်းသာဘူးအပိုင်းကနှစ်ပိုင်းရှိတော့အတိကတော့လောကုသအပိုင်းအရှိကတော့လောကီအပိုင်းလောကီမှာရှိမှချမ်းသာတယ်လောကုတရာမှာတော့သိမှချမ်းသာတယ်ကြံမှမယ်နော်လောကီမှာပဲလိုက်ဘာဖြစ်မှာရှိမှလောကုတရာမှာကျတော့လောကုတရာမှာရှိရင်ပူတော်လာဒါကြောင့်မြတ်စွာဘုရားကလောကုတ္တရာမှာတိတ်အရှိမခံဘူး။ဉာဏ်ဆိုရင်တဲ့တပိတ်တလုံးပြင်ကားသုံးချေ။မြတ်စွာဘုရားကတော့ဘယ်ခွင့်မပြုဘူးလား။အဲဘုန်းကြီးကြောင်းနေပါလေဆိုတာနတ်ဘာခွင့်ပြုတာ။အရင်တော့ကတစ်ပင်ရင်းမှာဝါဒင်ရင်းမှာနေရတယ်။ဒါကြောင့်လဲဆိုရင်လောကုတ္တရာမှာရှိလာရင်မချမ်းသာတဲ့အပြင်ပူလောင်လာတယ်။မပူလောင်ဘူးလား။ပူလောင်ပါဗျာ။မင်းညာဟောလို့ပေါ့ကြောင်းရှိတော့ငါကြောင်းငါကြောင်းဖြစ်မလာဘူးလား။အေးဘိဒ္ဓရေကားရှိတော့ဘာဖြစ်လာလဲ။နာကနာကဖြစ်တာလေဘိဒ္ဓရေကားရှိတော့မယ်ကားရေးသေးတဲ့လူတွေပါပါမလာဘူးလားအေးဘိဒ္ဓရေအဲ့ဒါရှိတော့လောကုတ္တရာဘုရားပူလောင်တာကချမ်းသာတာကပူလောင်တာဘိဒ္ဓရေဇဏ္ဍဆရာတော်မျက်စိနဲ့မြင်ဘူးပါလေနော်ဒါလောကုတ္တရာဘယ်တိုင်းပါကားရှိတဲ့ဆရာတော်တွေကားကိုရေးသေးကားရေးသေးနေတာညဟောသူတို့ကားရှိလို့ကားရေးသေးတာငါမှကားမရှိတော့ကားရေးမရှိရဘူးဟောသူတို့နဲ့ဆိုင်ငါချမ်းသာတယ်တကယ်တော့ကားရှိတဲ့ပုဂ္ဂိုလ်ကလူတွေကချမ်းသာတယ်ထင်တာမှန်လားပြိဒါမှန်ပါဗျာကျွန်တော်ဆရာတော်တရားဟောဖို့တပုတ်ဆင်ထားပါတယ်ဒီတရားကချမ်းသာသောတရားဆိုတာပါဆိုတာမိတော်မိတော်ပါအဲ့ဒီထဲမှာမြတ်စွာဘုရားကမြတ်စွာဘုရားကတိုးတိုးတူထဲမှာနေလေခင်တဏှာကြီးလောက်မှာတည်င်းသုံးတာပုံနာကြီးတယောက်ကသူ့နွားတွေကြောက်လို့လိုက်ရှာနွား14កောင်ရောက်နွား14កောင်ရောက်တော့သူကလိုက်ရှာတော့နေလေခင်တဏှာကြီးခေါ်လာဝင်နေမှာမြတ်စွာဘုရားသစ်ပင်ကြီးတွေအောက်မှာကျောင်းဝင်သားနေတာကိုတွေ့တော့မြတ်စွာဘုရားကြည်ကြည်ပြီးသူကအဲ့ဒီမှာဖရာကိုစကားပြောတယ်။ငါမှာတော့တဲ့နွားတွေရှိလို့နွားတွေပျောက်တယ်နွားတွေပျောက်တော့နွားတွေလိုက်ရှာတာယခုခုနှစ်ရက်တောင်ရှိသွားပြီငါမှာတော့ဒုက္ခတွေရောက်နေလိုက်တာငါမှာရှိလို့ရှင်းရနေတာ။ယဟန်ဘုရမမှာတော့နွား14កောင်မရှိတော့သူ့အမြန်နွားရှာကြလဲမလို့တော့သူ့မှာတော့ချမ်းသာနေတာသူပါရဲ့ဒါပုံသားကသူပြည့်လို့ပြောတာ။ငါမှာတော့တဲ့ပုံဆုံးကဖြစ်နေတဲ့သမီး9ရက်အမီးခွန်ရလုံးကမဆုံးပါဖြစ်နေတာဒီကိမှာဖြစ်တာမဟုတ်ပဲဒါကြီးဘုရားကြီးကလည်းခွန်ရလုံးရှိနေဖြစ်ဖြစ်တာငါမှတော့မဆုံးပါဖြစ်နေတဲ့သမီးခွန်ရအောင်ကြီးရလည်းအများကြီးနဲ့မနေ့ကမိုးလင်းလာအိမ်မှာပူညာဘက်ကလေးရိုက်ပြီးရှင်ရဒုက္ခတွေရောက်လိုက်တာတဲ့ယဟန်ကိုရမမှာတော့ဒီလိုသမီးခွန်ရအောင်နဲ့မြည်တွေမရှိအောင်တကားမရှိလို့သူချမ်းသာနေတာထင်ပါရဲ့ပေါ့ငါမှတော့တဲ့ဟိုဆန်းကျူသွားရကျိုးအမဲဟိုကြီးဖြစ်နေတဲ့ငါမရပါဘူးငါမိမကြီးကမနေ့ကမိုးလင်းလာရင်ခြေလုံးနဲ့ကံတံပြီးအိယာကနှူးတာတဲ့ငါမယ်အလုံးမသွားချင်းတဲ့ခါပြီးအလုံးကြီးသွားတော့ငါမှဆင်းရဲလာတာဆင်းရဲလိုက်တာတဲ့ယဟန်ကိုရမမှာဒီလိုမျိုးအပွားကြီးကိုမရမရှိအောင်တကားပေါ့အဲပရိသတ်ကြီးသူရှောက်တဲ့အချက်ကလေးတွေကခုနှစ်ချက်ချက်လောက်ရှိတယ်တတော်လေးတဲ့ကောင်းတယ်ပရိသတ်အဲ့တော့ရောသောတနာဖက်လာကတော့ညာများရှိရင်ဆင်းရဲတာပါပဲညာများရှိရင်ဘာဖြစ်တာလဲသိရတာပါပဲလောကုတ္တရာဘက်မှာတော့မရှိနေပါဖြစ်နေတယ်။ဆန္ဒလေးပါပဲလောကီကျတော့အဲ့လိုဟုတ်သေးရဲ့လား။လောကီမှာတော့များများမရှိသေးသေးမွဲတာပါပဲ။ဟုတ်လားပြိတာ။လောကီမှာတော့များများရှိကိုရှိမှာပါဖြစ်မှာလေ။ဓာရီဓာရီနဲ့ရှိမှာဓာရီနဲ့ရှိမှာဟုတ်လားပြိတာ။အေးပြိတာကြီးချမ်းသာမှာဆိုတော့တို့ကလောကီမှာလည်းချမ်းသာဖို့မလိုဘူးလား။မလိုပါဘူး။လောကုတ္တရာမှာလည်းချမ်းသာဖို့မလိုဘူးလား။မလိုပါဘူး။အဲ့တော့လောကီမှာချမ်းသာဖို့လုပ်တဲ့ပုဂ္ဂိုလ်ကြီးစားဖို့ဘုဖို့နေဖို့ဆိုပြီးတော့မလုပ်ရဘူးလားမရပါဘူးဗျာ။ဒီစားဖို့နေဖို့ပြိဿရေလုပ်တဲ့အခါမှာတို့တပီကတရားသဘောကြီးနဲ့ရှင်လုပ်ပါမယ်ကောင်းတရားသဘောကြီးနဲ့ရှင်မလုပ်ဘူးဆိုရင်အသိမပါဘူးဆိုရင်တို့အကျိုးပေးတာကလည်းသိပြီးမထက်တံပဲဖြစ်နေတတ်တယ်။ဒါကြောင့်မလို့ပြိဿရေလောကီမှာရှိကျင်တဲ့ပုဂ္ဂိုလ်တို့ဒီတဲ့အဲ့ဒီသားညာနဲ့ဝတ်စရာနဲ့မိစရာတွေညာများပေးနိုင်အောင်ကြိုးစားရတရားအလိုရတော့ညာများဖေးတဲ့ပုဂ္ဂိုလ်ကညာများရတာပါပဲတူသောအကျိုးကိုသိဗာလည်းလေးတာတူသောအကျိုးသိပါဗျာညာဒီတိုင်းမဟုတ်ဘူးလားဟုတ်ပါဗျာသတိတိသတိသံပါကသတိသံတူသောပါကအကျိုးကိုသတိတိဖြစ်စေရည်တဲ့မပြောပင်ဆိုင်ရင်ဗာသည်သည်ဘုရားပင်ဆိုင်ရင်ဘုရုပ်ပင်ဆိုင်ရင်ဆက်တဲ့ပင်ဆိုင်မှာတော့ဆက်တဲ့အသီးပဲပြီးမှာပန်းသည်သိပါမလားသိပါဗျာညာများဖေးထားမယ်ဆိုရင်ညာများရတော့မှာဟုတ်ရလားအဲ့ဒီတော့ဘိဒါကြီးသံသရာမှာချမ်းသာခြင်းစားစရာဝတ်စရာနေစရာများရှိခြင်းနဲ့စားစရာဝတ်စရာနေစရာတွေများများပေးနိုင်အောင်သာကြိုးစားများများပေးထားသောပုဂ္ဂိုလ်တို့သည်ရှိနိုင်တယ်ချမ်းသာနိုင်တယ်
များများမပြီးတဲ့ပုဂ္ဂိုလ်တွေကတော့ရှိပါဦးမလားရှိပါဗျာတဲ့တလောက်တော့တစ်သက်လုံးကုန်ယုံပြီးရှာလုံးဝရှိမှာမဟုတ်ပါဘူးမှန်လားပြိတ္တကြီးမှန်ပါဗျာအဲ့တော့သာဓိရရှိကျင်တဲ့ပုဂ္ဂိုလ်တို့ဒီအဟာရဌာနကြီးလုပ်ရအဟာရဆိုတာပြိတ္တကြီးသမင်းတွေအချော်ကြီးတွေစားလို့ပါပဲတို့လူဆိုရင်လူအစားအသောက်တွေအကုန်ပါပြိဿာလူလည်းဝင်တော်ရီတွဲရီဆိုရင်လည်းဓွားရီစားတဲ့ကြောင်းဦးတွေမြက်တီပေါ်ဒီကောက်ရိုးတွေဒါတွေမပါဘူးလားပါပါလက်ဆိုရင်လည်းတက်ရဲ့အဟာရနတ်တုတ်တာတွေမပါဘူးလားပါပါညီမသူလည်းပြင်ပါပေါ့အာလုံးပြိတ္တကြီးသတော်ဝါးတွေစားလို့ရတဲ့အဟာရတွေများများပေးထားရင်တန္တရာမှာရှိပါလိမ့်မယ်။ညာညာမပိင်းတော့ပိဋကကြီးရှိပါမလား။ရှိပါဗျာ။မရှိပါဘူးပိဋကကြီး။ရှင်းရှင်းပြောရရင်ဟာရီပလိကြီးပေးထားရင်ဘာပြန်ရနိုင်လဲ။ပလိကြီးပြန်ရနိုင်တယ်။ပလိကြီးမပေးထားဘူး။လူတန်းထားတဲ့ကုသိုလ်ကောင်းမှုမရှိဘူးပြင်တရားဟောခြင်းလို့မှပလိမရှိတဲ့အဖြစ်မျိုးတွေလည်းမရောက်နိုင်ဘူးလား။မရောက်ပါဗျာ။တရားနှစ်ပါးကိုရှင်းပြမယ်။တစ်မျိုးတော့မထင်နဲ့။ဒုက္ခောရမဘုရားနဲ့အခုနောင်ပွင့်မဲ့မိတ္တရာဘုရားနှစ်ပါးနည်းနည်းလေးပုံပဲလုပ်ပြ။တို့ဂေါရမဘုရားတဲ့တရားဆုံးကုန်းကချုံလာပြီးညနေမနေ့ချင်းတိုင်းမှာသူ့ဇာတာရဲ့တို့ကနာဆွမ်းနေဖုံးပေးဖုံးပေးပြီးတော့ညနေဆောင်မှာပိဿရေအဲ့ဒီဘုရားဖြစ်မဲ့မဟာဗောဓိပင်ရှိရဘူးသွတ်မလာဘူးလားမလာပါဘူးဗျာလမ်းမှာဘယ်သူနဲ့တွေ့ညနေဆန်းလာရဲ့ညခန်းသမားနဲ့မတွေ့ဘူးလားမတွေ့ပါဘူးအဲ့ဒါညနေဆောင်ကာလဗောဓိ9နာရီချိန်တော့ဖြစ်နိုင်တယ်ဒီနာရီပဲလည်းဖြစ်နိုင်တယ်အဲ့တော့ညနေဆောင်ကာလမှာပိဿကြီးဗောဓိပင်ကိုဗောဓိမန္တန်ရှိရာကြွလာတော့မြတ်သံသမားနဲ့တွေ့တယ်မြတ်သံသမားနာမည်ကဘုရားလေတုတ္တိယမသိအဲမြတ်သံသမားကမျက်စွာမြာဘုရားမဖြစ်တယ်ဘုရားအောင်ကိုခဲ့တော့သူတခုခုသူလှူခြင်းနဲ့စိတ်ပေါ်လာပေါ်တော့သူ့မှာဘာမှမပါတော့သူထမ်းလာတဲ့မျက်ရှစ်စုပ်ဘယ်နှခုလဲမျက်ရှစ်စုပ်ဘုလို့လူလိုက်မြတ်စွာဘုရားမျက်ရှစ်စုပ်မျက်တမွေကြီးပွေးပြီးဗောဓိမန္တန်ကြွအခုယက်ကကြည့်ဒီယက်ကကြည့်ဘေယက်ကနေငါဘုရားဖြစ်မလဲကြည့်တာအရှိယက်ကကြည့်တယ်ဆိုတော့မှဩဒီယက်ကနေမှငါဘုရားဖြစ်နေရမျက်စွာဘုရားလောင်သိပါဒီမှာမှအရိမာသောတော့ကသူရိယမရှင်သူပြားထားတဲ့မျက်ရှိဆုပ်ကိုပြိဿကြီးအဲ့ဒီမြောင်ပင်ကြီးအောက်မှာကျဲချလိုက်ဘာပလိကြီးပေါ်လာအပရာဇိတာပလိကြီးပြိဿကြီးပေါ်မလာဘူးလားအဲ့ဒီအပရာဇိတာပလိဆိုတာရွှေပလိလားမြက်ပလိလားသင်္ခါတော့မြက်ပြတ်မှာတော့ဘာပလင်မဲဖြစ်ပလင်မြက်ပလင်ပေါ်ပရိသတ်ကြီးအဲ့အရာဇိတာပလင်ပေါ်မှာတို့မြတ်စွာဘုရားရှင်ကိုရောမြတ်နေမွေမှာနေမွေမိမှာဒေဝဟုတ်တာမန္တရဲ့ဉာဏ်ဒီကိုမအောင်ဘူးလားဟောညင်ဦးရမှာပုဝေဒီဝါဒနုဒတိဉာဏ်လေးရတယ်အဲသံဃောင်ရမှာတော့ဒေဝစကုဘိဒိနေရတယ်မိုးလင်းရမှာတော့အာသဝဆရာဉာဏ်သဗ္ဗညုတဉာဏ်ရပြီးသုံးလောကသုံးပါးမှာဘုရားဖြစ်မသွားဘူးလားဖြစ်ပါပါဗျာဒီကြောင့်ຢာလေးပြောတာတခြားဘုရားတို့ဘောရမဘုရားအလောင်းဟာဥစဉ်အထင်ပေါ့လေစာလဲပရိသတ်မတွေ့ဘူးရွှေပလင်းနေငွေပလင်းနေဇေနာပလင်းနေတူတန်းထားတယ်လို့ဥစဉ်ကမတွေ့ဘူးရှိရင်လည်းရှိမှာပေါ့ပရိသတ်ကြီးเนาะဒါဥစဉ်မှတ်ဆက်တာဖြစ်ပါလိမ့်မယ်အဲ့လိုရွှေပလင်းနေငွေပလင်းနေတူတန်းထားတာမရှိခဲ့တဲ့ကုသိုလ်ကောင်းမှုကြောင့်မရှိခဲ့တဲ့ကုသိုလ်မရှိခဲ့လို့လားတော့မသိဘူးသူကဘာပလင်းနဲ့ပဲထိုင်ရတယ်ဘုရားပြည့်မဲ့ညမှာမြက်ပလင်းနဲ့ပဲပရိသတ်ကြီးမထိုင်ရဘူးလားထိုင်ရပါဘူးအကယ်၍သာတို့ဘုရားဗောဓမဘုရားလောင်းဥစဉ်တုန်းကယရနာတွေစီချေထားတဲ့ပလင်ကြီးတွေများလူနန်းထားခဲ့မယ်ဆိုရင်အဲ့ဒီမြက်ပလင်တွေမှာဘာပလင်ကြီးဖြစ်နိုင်လဲယရနာခုနှစ်ပါးလုံးပြည်နေတဲ့ပလင်ကြီးမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးဗျာဒါဗောဓမဘုရားဖြစ်ခဲ့တာထားလိုက်တော့နောက်မိတ္တရာဘုရားနည်းနည်းသွားမှာအခုနောက်ပွင့်မဲ့တို့နောက်ဆုံးပွင့်မဲ့မိတ္တရာဘုရားကြာရင်နဲ့မြက်ပလင်နဲ့ပွင့်မှာမဟုတ်ဘူးယတနာပလင်ကြီးနဲ့ပွင့်မှာဘာပလင်လဲယရနာပလင်ပွင့်မှာဘောပရိသတ်ရေသူကပလင်ပေးခဲ့တယ်လေပလင်လူခဲ့တယ်တို့ဂေါတမဘုရားပွင့်တဲ့ကာလတုန်းကခုနောက်ပွင့်တဲ့မိတ္တရာဘုရားတော်ကအစတတတ်ရဲ့သားသူ့နာမည်ကအဇိတာမင်းသားတော့အဇိတာမင်းသားကဌိနာစီရင်ကိုမလုပ်ခြင်းဘူးသူအဖေအစတတတ်ကိုဖွင့်တော့ဖွင့်တော့ပြီးယဟန်ဝိတ္တအဇိတာယဟန်ဖြစ်အဇိတာယဟန်ကအဲ့ဒီမှာမြတ်စွာဘုရားကြီးညိုမြတ်စွာဘုရားကြောင်းမှာပဲနေတယ်နေပြီးတော့မိတ္တရာသူ့အဖေဆံသွားပြီးတော့ပူဇော်တယ်ဟာသမီးတော်မြတ်စွာဘုရားကိုစပလင်ကြီးတခုလုပ်ပြီးတူကျင်လို့သာတော်အားတူပြေးပါဆိုတော့ဇာတမင်းကြီးကလည်းအဲ့ချိန်မှာတောင်ဝေကကြီးရနေတဲ့အချိန်ဘုရားတရားသံဃာကြီးတို့ရဲ့အချိန်ဆိုတော့ငါသာရတဲ့အဲ့ဒီမှာရွှေတိုက်ငွေတိုက်တွေအကုန်ရှိတယ်မင်းတိုက်တော်တာလုပ်တူတော့ဇာတမင်းကြီးကလည်းဖွင့်ပြလိုက်တော့အဲ့ဒီမှာပဒိန်တဲ့လေးပေါ်ပြီးတော့ရွှေပလင်ကြီးဇေနာခုနှစ်ပါးဆီချေထားတဲ့ပလင်ကြီးလုပ်ပြီးတော့တို့ဘောရမဘုရားကိုတူလိုက်တယ်တူလိုက်ပြီးတော့ဆူတောင်းတဲ့ဣဒံမေပုံညာသဗ္ဗေညုတာဉာဏတာပစ္စယောဟောတုတပိတော်ရွှေပလင်ကြီးလူလာရတဲ့ကုသိုလ်ကောင်းမှုကြောင့်ဘုရားပြရပါလို့ဤ
တပိတော်ဘုရားပြင်းတဲ့အခါမှာလည်းပဲတပိတော်တရားဟောမယ်ဆိုရင်အဲ့ဒီရွှေပလင်ကြီးဒီအလိုအလျောက်နော်တီးပြီးသားဖြစ်ပါစေသားမြတ်စွာဘုရားနောက်ဘုမဲ့တို့မိတ္တရာဘုရားအဲ့ဒီလိုငြိမ်းချမ်းရေးမှာတရားဟောမယ်ဆိုရင်တို့တကာတွေဘာမှပြင်ကြရမလို့လိုပါမလားလိုပါဒါတွေဘာတွေမှားကြရလိုပါအောင်မလားလိုပါဘာကြောင့်လဲဘုရားဘုံတကူအာနုဘောကြောင့်အဲ့ဒီရွှေပလင်ဇေနာခုနှစ်ပါးဇေနာခုနှစ်ပါးနဲ့ပြည့်နေတဲ့ပလင်ကြီးကအလိုအလျောက်ဒီမှာရောက်ပြီးသားပဲမကောင်းဘူးလားပြိတ္တာအဲ့တော့ဘုရားနှစ်ပါးရှင်လိုက်မယ်ဒါရှင်တော့မရှင်ပါဘူးနော်ဘုရားနှစ်ပါးရှင်လိုက်မယ်ဆိုပါရမီတွေများများပြည့်တဲ့ဘုရားကပို့ပြီးဘုံတကောအာလုဘောမကြည့်ဘူးလားကြည့်ပါဗျာဝရမဘုရားကလည်းသူ့ပွင့်တဲ့ချက်မှာတော့သူကြီးဆုံးပါပဲသူဝရမဘုရားရဲ့ဘုံတကောကြီးတာဘယ်သူမှမရှိပါဘူးဒါပေမဲ့လို့ဘုရားနှစ်ပါးနည်းနည်းလေးရှင်ကြည့်မယ်ဆိုရင်တော့ဟောသူဝရမဘုရားရှင်ရဲတယ်လို့တော့မသိရဘူးလားဒီလိုလေးတော့ပြိတ္တာကြီးပေါ်လာတယ်တော့ဒါဒီလိုသုသောတန်ဃာတော်ရှင်များဒီဟာမြစ်ဒီလိုခေါ်လို့မရဘူးလေဒီလိုခေါ်လို့ရင်ဘုရားတပါးကိုကြံရရောက်သွားမယ်တဲ့ကြံရတော့မဟုတ်ပါဘူးဒုဗိဒ္ဒတ်ကြီးပါရမီရှိတဲ့သဘောလေးကြီးသိစေချင်တာပေါ့မြတ်စွာဘုရားရဲ့တပိတော်အဲ့လိုယေနာကုဏပါသိချင်တာနဲ့ပြင်ကြီးကိုလူတိုင်းရတဲ့ကုသိုလ်ပန်းမှုကြောင့်တပိတော်ဘုရားဖြစ်တဲ့အခါမှာဘယ်ရက်ကျွလို့တရားဟောဟောအဲ့ဒီပြင်ကြီးကြီးအနေနဲ့ပေါ်ပေါက်ပါစီလားမြတ်စွာဘုရားဆိုတော့ဘောသူကပလင်လူခဲ့တဲ့ပုဂ္ဂိုလ်ဆိုတော့သူဘုရားဖြစ်ရင်လေပလင်ကြီးအရှင်သေးဖြစ်နေဘူးလားဖြစ်ပါဘူး။နောက်ဆုံးဘိဒ္ဓကြီးကံတော်ပင်ချင်းမှလည်းပဲတောထွက်တဲ့အခါမှာအဲ့ပလင်ကြီးကရောက်ပြီးသား။တို့ဂေါရမဘုရားတို့ရက်ရှိထုတ်ဒီပါလေအလူခံကြလို့ရလား။ဖြစ်ပါဘူး။ဟမ်မြက်ပလင်ပေါ်မှာထိုင်ကြတော့လို့ရလား။ဖြစ်ပါဘူး။ဘုလိုဘိဒ္ဓကြီးဒါကြောင့်ပရိသတ်ကြီးပလင်ဆိုတဲ့နေကြာလေးသူ့ရဲ့ရေတောင်မှာဘဝတန်ခါမှာကိုယ့်အတွက်နေကြာလေးတွေမရဘူးလား။ဖြစ်ပါဘူး။ဒါကြောင့်ပရိသတ်ကြီးသာစရာလူကျင်သောပုဂ္ဂိုလ်တို့သည်ရှိကျင်သောပုဂ္ဂိုလ်တို့သည်လောကီတကပြောတာအဲ့ဒါစားစရာတွေများများစွန့်ကြဲပေးကမ်းနိုင်အောင်ကြိုးစားများများပေးထားမှာပါဖြစ်မှာလေများများရှိမှာများများမပေးထားရင်တော့ရှိပါဘူးရှိပါမလားပိတ္တာရှိပါဗျာကျန်လန်းစရာတရားကသူများအကြောင်းခေါ်ကြမှာကိုเจ้าကိုခေါ်ရင်တရားဖြစ်ကျန်လန်းစရာတော့ငယ်ငယ်တုန်းကစားစရာဘာမှမရှိမိသားစု၅ယောက်၆ယောက်ရှိစီရင်လိုက်တာအမေကလည်းအလုပ်တော်လုပ်တယ်။ကျလန်းဆရာတော်အမေကဝရိယသိကောင်းတယ်။ဒါပေမဲ့ညံတော့မပါဘူးပေါ့။အလုပ်ကမရလို့အမေကလည်းလုပ်ပါလေဒါပေမဲ့လို့အစရိယမွေးတဲ့ပုဂ္ဂိုလ်ဆိုတော့ဘိသရေဘလောက်ရှာရှာဘလို့မှမရဘူး။၃တန်း၄တန်း၅တန်းကြောင်းတဲ့တယ်ကျလန်းဆရာတော်ကြောင်းအပြည့်မတက်နဲ့။မနေ့ကဒီပိုင်းတက်ရင်ဒီပိုင်းဖျက်ရ။ဒီပိုင်းတက်ရင်ဒီပိုင်းဖျက်ရ။ဘာကြောင့်ဖျက်ရလဲဆိုအိမ်မှာစားစရာမရှိဘူး။အဲ့အမေကသာတဲ့မင်းအိမ်မှာသားရမရှိဘူးအမေကဆံမိုးလေးရအောင်အမေတော်တဲ့တောင်ထဲမှာချင်းလေးသွားဖို့တယ်ငါသားဟင်းချက်စရာလေးရအောင်သွားရှာမင်းညာပြောတဲ့ခဏလုံးကြီးသွားဖမ်းရတာအဲ့ဟောစပါးကင်းနေမှာပြိတ္တကြီးစပါးကွင်းနေအများကြီးအခုရောက်ဘူးလေစပါးကင်းနေသွားပြီဒီမကပြောတဲ့ခဏလုံးကြီးသွားရှာတာဒီနေ့ကိုအလုံး80 80 90 100ချိုးနေ့တွေမှာဒီများများမိတယ်ပြိတ္တကြီး120တော့ကနလုံးကြီးသွားချိုးပြီးအဲအိမ်ပြန်ရောက်ဒါလေးထောက်ပြီးချက်စားကစားကြရမရှိတော့ပိတ်တိုက်ဆင်းရဲတာပေါ့မဆင်းရဲဘူးလားဆင်းရဲပါဗျာအဲ့တော့ငယ်လဲငယ်တယ်ကုသိုလ်လည်းမသိအကုသိုလ်လည်းမသိတော့သူ့အသက်ဒီပါရင်လည်းသတ်မိတာပေါ့မသတ်မိဘူးလားသတ်မိပါဗျာအခုမှပိတ်တိုက်ပြန်စဉ်းစားတာငါလည်းပဲငါကူလည်းပဲကနလုံးလိုများချိုးပြင်းဘယ်လိုလုပ်ပါမလဲမစဉ်းစားသင့်ဘူးလားစဉ်းစားကြည့်ပိတ်တိုက်အဲ့လိုကကနန်းလုံးတွေကမထမ်းရတဲ့နေကြတယ်ဘာလို့ရတော့ဆိုတော့အမေကငါသားတဲ့မင်းကြောင်းတက်နေဖြစ်ွားဒါဆီယမကသွားလက်နေပိုက်ကိုပြီးဆီယမတောင်းပါလေဆီယမကကျွန်တော်ကိုကြောင်းနော်မိခင်ပိုင်းလေးကိုကျွန်တော်ကိုဖွင့်ပေးပါဆီယမပြောတယ်မင်းဘာလို့မို့လဲအမေနဲ့ကျွန်တော်ဟုတ်တိုးထဲကိုလိုက်ရမှာမို့လို့မင်းကတိုက်ပြီးဘာလို့မှလဲကျွန်တော်ထင်းဖို့ရမှာအာဆီယမကလည်းမနာပြီးအီးညံ့ညံ့ကြရင်အိမ်စာလေးတွေလုပ်ဖို့ဆိုအိမ်စာလေးတွေသူများကြီးကသူခိုင်းတယ်အိမ်သာလည်းရအောင်လည်းပြောင်းနိုင်လည်းမရှိဘူး။ဘာတိုင်မှမရှိဘူး။မှန်အိမ်လည်းမရှိဘူး၊ဝိဒ္ဒယင်းကြီးလည်းမရှိဘူး။အများကြီးကပ်ပြီးတော့စာလေးသွားကြည့်ရတာပါပဲ။စာကိုစူးစမ်းပြီးစဉ်းစားမှုတွေနဲ့စူးစမ်းလာလို့လားပြိဿကြီးဘွဲ့နဲ့ဘွဲ့ရတာ။မစူးစမ်းရင်ဒီချိန်ကတောင်းစားဖြစ်တယ်။ဒါကကိုယ့်ဘဝပါပဲ။အမှန်ပါပဲ။အဲ့တော့ဦးဇင်းကတော့မိဘ၅တန်းအထိကြောင်းမထားနိုင်တော့။ကြောင်းမထားနိုင်တော့စဉ်းစားစဉ်းစားမှုသူများတွေကြောင်းသွားရင်မျက်ရည်ကျတယ်။ငါအလင်းပြစ်လို့တစ်ချိန်ချင်းမှခွင့်ရရလာရင်အဲ့ကြောင်းမှကျတယ်။ဘုံကြီးသားလည်းငါရအောင်သိမယ်။နောဂီသားလည်းငါရအောင်ပြန်တက်မယ်ဆိုပြီးပြိတ္တကြီး။ပထမလက်တန်းနေရာစာရီခိုးတယ်။စာရီနိုင်ကြီးကခဏခဏအနစ်ခံရတယ်။မျက်ရည်ကျရတယ်။စာရီနိုင်ဆိုင်ကဒီတန်းမှာ5ကျော်6ရှိတယ်။ကျွန်တော်ဆရာတော်နှစ်တန်း။ဘာကြောင့်လဲ10တန်းအောင်မှနေတာပါ။ဘာကြောင့်လဲဆိုတော့အင်္ဂလိပ်စာလုပ်လို့နောဂီလုပ်လို့မရဘူး။တော့ရဟန္တာတော်ကြီး
စာနေရတဲ့ပရိယတိစာနေရမှာလောကီစာသင်လို့မရဘူး။ဦးဇင်းကတော့စဉ်းစားတယ်ငါတို့ခေတ်ကလောကီခေတ်နဲ့ပါတယ်လောကုတ္တရာခေတ်နဲ့ပါတယ်လောကီမတက်ရင်အောက်တန်းကျမယ်။ဒါကြောင့်မို့လို့ငါသည်လောကီရအောင်သင်ထားမဲ့ကိုယ်ကိုယ်သင်တာပေါ့။စာဝင်ခါကြညက်အဲ့စာတဲ့လုံးဝညာဒုဗိဒ္ဒရဲ့လာကြည့်ကြည့်ဦးကြအကွက်တကွဲမှမရှိဘူး။ဟမ်ဘုန်းကြီးကလာတာလောက်ရပါဗိဒ္ဒကြီး။ဘုရားသင်္နန်းမှာလည်းကြောင်းလိုက်တာပဲအကလာသားနေကလာသမီးနေနဲ့ပရိသတ်ကြီးဟောကျောင်းသူကျောင်းသားဆိုတော့လည်းဆက်ဆံရတာပေါင်းရတာပါပဲငါ့ဘုရောတမျိုးတော့မထင်ကြနဲ့ငါပညာလူလို့လာတာတက္ကသိုလ်ကျောင်းတဲ့တော့လည်းသင်္ကန်းခွင့်နဲ့အေးငါ့ဘုရောတမျိုးမထင်ကြနဲ့ကျောင်းသူကျောင်းသားတွေတပါးတည်းပဲရှိတယ်ကျောင်းလုံးမှာအားလုံးလည်းထင်ကြတယ်ဦးစင်းဦးစင်းနဲ့မဟုတ်လည်းဘိုးဝဲကြီးတယ်နော်ဘိုးဝဲကြီးတော့စားရတာပေါ့ပရိသတ်ကြီးအာငါ့ဘုရောတမျိုးမထင်နဲ့ငါပညာလူချင်းလို့လူပညာလိုချင်လို့ဒီကျောင်းမှာဒီတက္ကသိုလ်မှာလာတဲ့ဒါတရားအားထုတ်ခြင်းငါကျောင်းမှာထိုင်နေမှာပေါ့အဲ့ဒီတော့ငါ့ကိုယ်တော့အဖြစ်ဒီမမြင်ချမ်းနဲ့ကျောင်းသားတယောက်တည်းပဲမှတ်ပါတည်တဲ့ညီတိုက်ချီတော့ဒါကသင်္ကန်းဘုရောက3ပါး4ပါး5ပါး6ပါးဒီဘဝကြီးပေါ်ပြည့်တယ်ဆောင်းကကျမ်းမကြီးမှာပြည့်တယ်ခွင့်ယူပြီးတော့တောထဲအမေနဲ့လိုက်သွားလိုက်သွားပြီးဘာလို့ရတော့ဆိုအမေကဒါကလေးတစ်ချောင်းပြည့်တယ်ငါသားလေဟိုတပင်ပေါ်တဲ့တပင်ကြီးပေါ်တဲ့ရတာတက်ပြီးတော့ငါသားအဲ့ဒီဒိုင်းကြီးကြီးကိုမင်းခုတ်ချတာဒါနဲ့ခုတ်ရကလေးကမခုတ်တတ်ပါဘူးအချက်90လောက်ခုတ်မှဒိုင်းကြီးကြီးတကိုင်းပြုတ်ကြအဲ့ဒါကိုအမေကအမေတို့ဒါအောက်ပြချပြီးအမေကအဲ့ဒါလေးကိုဂုံဘူးလေးတွေဖြတ်ချင်းလေးတွေခွဲ3စီးလုပ်တယ်3စီးပိတ်တိုက်အမေကကြီးကြီးနှစ်စီးသူ့ဘောင်းပေါ်အမေပေါ်ဒီဘောင်းပေါ်ပြင်ပြီးအဲဇလန်းဆရာတော့ငငယ်လေးကိုလည်းပိတ်တိုက်ရေးဘောင်းမီးထုတ်ကလေးပေါ်အဖေရဲ့ပစိုးလေးကိုခွေလိုက်တာခွေပြီးဒီပေါ်ချင်းဒီပေါ်တင်ပြီးအမေကလက်တစ်ဖက်ကသူ့ရဲ့နှစ်စီးကိုပြုတ်ကြမှာကြောက်ဒီတစ်စီးကသားကိုပြုတ်ပြရသေးတယ်ဒီလိုပြင်ပေးအဲအားလေးဘိဒါကြီးချင်းစီလေးခေါင်းပေါ်ကိုတင်းပြီးမနိုင်တိုင်းလက်စတော့ဘိဒါကြီးလက်မင်းလေးတဲနဲ့အဲ့ဒါမြို့ပေါ်တက်ပြီးချင်းရောက်ရတယ်။ညဦးစစ်ဘွားပဲဘိဒါကြီးဆင်းရဲတာမကောင်းဘူးဘိဒါကြီးကောင်းရလားကောင်းပါဘူး။အဲ့ဒီလိုနဲ့ပဲဘိဒါကြီးသုံးတန်းလေးတန်းငါးတန်းဦးစစ်တို့အာဒီလိုပဲစာတင်လာရတာဘိဒါကြီး။အဲ့ဒီလိုချင်းမခွေရတဲ့နေ့တွေမှာဆိုဘာလို့ရလဲ။အမေနဲ့အဲ့လိုပဲတောထဲတွေလိုက်ရတာပါဘူး။လိုက်ပြီးတော့ဘုဝက်တီစားတဲ့သိုးရွက်တီဒါရရှိသေးတဲ့သုံးမျိုးလေးမျိုးရှိတယ်။အဲ့ဒီအရွက်တွေကိုပြိတ္တရေးအစင်နဲ့လိုက်ပြီးတော့ရိတ်ရနှုတ်သွားတယ်။နောက်ပြီးမဆိုးကြီးတဲ့အထက်အမေကအထုပ်ကြီးတစ်ထုပ်ယူရဲ။ဇနန်းဆရာတော်ကအဲအထုပ်လေးတစ်ထုပ်ယူရဲပြီးသားမီးမြောက်ကပြန်လာကြ။ဒါလေးကြီးရောင်းပြီးစားရမရှိတော့ပြိတ္တရေးလောကီမှာမဆင်းရဲဘူးလား။မဆင်းပါဘူး။ဒါကြောင့်ဇနန်းဆရာတော်ကစဉ်းစားတယ်၊ကိုရင်ဘွားတွေကစဉ်းစားတယ်၊ဦးစင်းဘွားမလည်းစဉ်းစားတယ်။ငါမလူနိုင်ဘူး။စားကြတော့ကြငါမလူနိုင်တဲ့တော့ငါကုသိုလ်ဘလို့ရအောင်ဆိုလေ။သူတပားတွေတူနေတာမြင်ရင်ငါဝင်ပြီးတော့ငါကြားနေကုသိုလ်ချောင်းယူမယ်ဆိုပြီးတော့အလူပဲရှိတိုင်းဝင်ပြီးစက်ထူတာပဲစက်ထူပြီးတော့ဘာတွေတွေးတော့ကြားကြည့်သမီးတွေ့နေတာမြင်လို့ရှိရင်ကလေးတွေစားနေရင်လည်းဟာစားစားသားတွေသမီးတွေစားကြဒကာကြီးရဲ့ဒကာမကြီးစားနေတယ်ဒကာမကြီးစားကောင်းလားဒကာကြီးစားကောင်းလားစားတကယ်တော့ကိုလူကမို့သူတပားအလူမှာကြားကနေပဇက်နဲ့ဝင်တွေးနေတာဘယ်တိုင်းအဲ့တော့ကုသိုလ်တော့အချောင်းမရဘူးလားအေးဒါကြောင့်မို့လို့ခုဇလန်းဆရာတော်ဩငါဒီငငယ်တုန်းကရှင်းရတဲ့သင်္ကန်းဝတ်ပြီးတဲ့နောက်ကလာမှာတော့တရားဓမ္မတွေပေါ်များပါတယ်ဆွမ်းနေလေလောင်းကြသင်္ကန်းဝတ်ပြီးနောက်ပိုင်းမှာတော့ငါသည်ဗာပိပြောအာဟာရစားစရာပြည့်စုံလာတယ်အဲ့တော့အတိတ်တုန်းကငါသည်အာဟာရဒါနကုသိုလ်တွေမလုပ်ခဲ့ဘူးလို့ကိုယ့်ကိုယ်ကိုပြိတ္တရေပြန်ပြီးတော့မသိရဘူးလားသိရပါဗျာသိရတဲ့အကြောင်းယခုဆလုံးလာရောက်တဲ့အခါမှာသိဝမ်းသာတယ်ဘာကြောင့်လဲဆိုတော့ဆလုံးလူမျိုးတွေစားကြမရှိတဲ့လူမျိုးတွေကိုတို့ဘိတ်မီဘိတ်သားတွေနဲ့ပေါင်းပြီးတော့ဆန့်နေပြရပါတယ်အဲ့ဒါစားစရာပေးတာပေါ့။ဘာတွေပေးတာလဲ။စားစရာပေးတာ။ဘုဒ္ဓတိတို့မမပိဋကရေအခုသံဃောလဆံမှာပါသူဘိက္ခပိဋကတွေအားလုံးစုပြီးတော့ဆံ8 90နဲ့မှာ8 1 2လိုက်ပါ။အဲ့အရာကိုဇနားဆရာတော်ကကိုရင်လေးတွေဝတ်တယ်၊သီလရှင်လေးတွေဝတ်တယ်အိမ်ကြီးကူစားပေး။သူကနှိပ်စီတော့ရတယ်။ကျန်တဲ့ပုဂ္ဂိုလ်တွေတိတ်အိမ်တိတ်စီဝေးနေဝါစလုံးကလည်းပဲဒေဆန်တဲ့စီရတော့ရေတမှု၃ခု၄ခုပေါ့လေပိဋကအဲ့ဒါသူတို့လေးတွေဝေးပေးအဲ့တော့တို့ဘိကဆံလိုက်တဲ့ပုံစံလေးနေပဲကုသိုလ်မရဘူးလားမရပါဘူးဗျာ။ဇလန်းဆရာတော်ကလည်းတစ်ဆင့်သူတို့ကိုပြန်ဝေပြီးတော့ဟောအာဟာရဒါနတွေမဖြစ်ဘူးလားမရပါဘူးဗျာ။အဲ့ဒါပြိတ္တကြီးဘဝသံ္ဍရာမှာသာစီရာရှိအောင်လုပ်လိုက်တာ။ဘာရှိအောင်လုပ်တာလဲ။သာစီရာရှိအောင်လုပ်ပါဗျာ။အေးပြိတ္တကြီးတကယ်တည်းလုံမနေဘူးလား။လုံပါဘူး။လူတွေရဲ့နေရာလေးမှာတို့တွေကွက်လက်ပြရတာပို့ပြီးတော့တန်ကြီးလည်းမရှိဘူးလား။မရပါဘူးဗျာ။လူတွေနေရာဖြစ်မလူတွေနေရာမဖြစ်တဲ့ပြိတ္တကြီးဂုံပကာသနာဆိုတာတို့သိသွားလည်းမပါပါဘူး။ပါမမလားပါပါဘုရားအဲ့တော့ဘုံပက္ကသနာမမက်တဲ့ရုံးရုံးဆိုတိုင်းပြိဿရေမကောင်းဘူးကောင်းရလားပက္ကသနာဆိုတာပက္ကသနာတော့ပဲကောင်းတယ်အနှစ်သာရမရှိဘူးရှိပါမလားရှိပါဘူးအနှစ်သာရရှိတဲ့အလုပ်တွေရွေးလို့ဒါကစားစရာရှိကြည့်ရင်ပြိဿရေဘာအလုပ်တွေလုပ်ရမလဲစားစ
ဟာဗျာလူကြီးတို့ကတော့ကဝတ်စီရာတွေလည်းပဲလူတော့ကမှမလို့ဘူးလားလို့ပါဗျာလူဆိုရင်အင်ဂျီတွေလုံကြီးတွေစကတ်တွေဘောင်းပီတွေပိဿရေးအမျိုးမျိုးမလို့ဘူးလားလို့ပါဗျာဉာဏ်လာတော့ဆိုရင်ဗာရီတို့တို့သင်္ကန်းတွေလူတယ်အဲ့တော့ဝတ်စီရာလိုချင်တဲ့ပုဂ္ဂိုလ်တို့ဒီတဲ့ဖြစ်လျာဘွားတိုင်းမှာအဝတ္တန်စာတွေနဲ့ပြည့်စုံခြင်းရင်ဘာလို့လူရမလဲဝတ္တဒါနလူရမလဲပြောကြည့်ပါဝိဒ္ဓရဏဆိုတာတချို့ကလုံကြီးသမိန်မလူကောင်းလို့မထင်ပါနဲ့စက္ကတေမလူကောင်းမထင်ပါနဲ့ဟိုလူလိုက်လို့သူကဝိနေတရားကာလပတ်လို့သူတို့ဘာရဲ့ဣတိဥဒ္ဓပအရှက်ကြောက်နေလုံနေတရားကာလပတ်လို့တို့မှာကုသိုလ်တွေမရဘူးလားမရပါဘူးတချို့ကသင်္ကန်းပဲကုသိုလ်ရတယ်မိရှင်အဝတ်သူတို့မရဘူးချင်းနဲ့မဟုတ်ပါဘူးမိရှင်ဝတ်လည်းလူလို့ရတယ်သင်္ကန်းလည်းလူလို့ရတယ်ဟောဦးစင်းစလုံးရာကကလေးတွေအတွက်လည်းအော်အဝတ္တစာရီအကုန်လုံးသူလိုရတယ်ဘိက္ခာလည်းလူကြတယ်တဝေရလည်းလူကြတယ်ကော့ဆောင်ကလည်းလူကြတယ်အဲ့ဒီအဝတ္တစာရီကိုဇလန်းဆရာတော်ကကျုံရောက်တဲ့အခါမှာဩပြစ်ပြစ်ပြီးဝေပေးတယ်ဟာစလုံးလူမျိုးတွေသူတို့မရှိတော့လူကျင်တာပေါ့ဟာသူတို့တွေကဒါတွေဘာပဲရရပေးတတ်ရူဒီနဲ့ရှော်ဖို့ပြီးဝတ်ကြတယ်အဲ့ဒီလိုအဝတ္တစာဝေတဲ့ပွဲကိုဝေးတတ်ရင်ကမ္ဘာနဲ့ရိုက်ထားတယ်ပြန်ပြန်ကြည့်ရင်ကြည်နူးတယ်ရှင်ထဲမှာပီတိတွေဖြစ်ဘာနဲ့တူလို့ဆိုရင်အဝတ်ပရိသာဝီပေါက်နေတယ်လို့ပါပဲအခုရတဲ့ခါကဟိုဘက်ကိုတတိကိုနှစ်ကြိမ်ကြွတယ်မာချိုင်တို့ဖန်တော်တို့နှစ်ကြိမ်ကြွတယ်ကြွတဲ့အခါမှာတရက်တော့ရအောင်ကိုရေးယူပြီးတော့အဲ့ဒီစူပါမားကတ်ဟိုက်ပါမားကတ်ကြီးတွေတွားပြီးတော့ဦးစင်းရဲ့ကျုံးကကလေးတွေအတွဲအိမ်ကြီးတွေတွားဝဲတယ်ဘောင်းမီတွေတွားဝဲတယ်စလုံးပါလေးတွေပဲစက္ကလေးတွေအစားပါတယ်ဘိုက်တိုင်တွားဝဲတာတွားဝဲတော့အခုဒီတစ်ခါဘိုက်တိုင်ဝါသူခါမှာဝဲတော့ဗာပြောလို့ဆိုရှမ်းမကြီးကအာဗမာလုံကြီးလုံကြီးအမေအင်ကြီးတွေအများကြီးွယ်နေကြတယ်ဘာလို့မို့ရောင်းစားမလို့လားတဲ့ရှမ်းမကရှမ်းမကရောင်းမစားဘူးလို့အဲဟိုနောက်ကပါတဲ့ကျောင်းသားပြုံးလိုက်တယ်ရောင်းမစားဘူးအဲ့ဒါဖရာရှိတကလေးတွေကိုဝေမလို့ကျောင်းသူကျောင်းသားလေးတွေကိုနေမလို့ဆိုတော့မှတခါကြီးတက်ကလာပြီးနှုတ်ဆက်တယ်ရှမ်းတခါကြီးတက်ကလူရည်ရည်လို့အရှင်ပြားတယ်ဘလို့ညမာနေတာလဲသူကလာအင်တာဗျူးလာပို့လीကလေးတွေကဘယ်လောက်ရှိတယ်လဲဟာသူလဲဒါလေးသဘောကျတယ်ဆိုတဲ့အကြောင်းနောက်သူစီကျောင်းရည်လဲလာပါဆိုတဲ့အကြောင်းပေါ်လေးပိဿရေဒါမို့သူကလာပြောအဲ့တော့ဦးစင်းအဲ့လိုဝဲဝဲပြီးတော့ပိဿရေကလေးတွေကိုတီချာဝေပေးတယ်နိုင်ကလောက်ပေါ့အများကြီးကောင်းမှုပေါ့ပိဿရေတစ်တောင်းခွဲဖို့တော့ပေါ့နိုင်ပါတယ်ဦးစင်းလည်းပဲဘာတစ်တောင်းခွဲဖို့လားတစ်တောင်းဝဲဖို့လားတစ်ခါသွားရင်ဝဲဝဲလာတယ်ဝဲပြီးသူတို့ကိုဝေပေးဒါဟာဘဝသံသရာမှာပိဿရေအဝတ်တန်စာရခြင်းရဲ့ရှိခြင်းရဲ့အကြောင်းတွေလည်းဖြစ်မနေဘူးလားဖြစ်နေပါဗျာအဲ့လိုကျလားဆရာတော်ဘာကြောင့်ဝိတ္တဌာနလုံးတလေဆိုရင်ပက္ကဝနပဲလို့ကြွားပြောတာမဟုတ်ဘူးဦးစင်းဘုရားနဲ့ရှင်ပြီးပြောရဲကျလားဆရာတော်ခင်ဗျားတို့ကကားရမရှိတာပြောပြီးသွားပြီဝိဇ္ဇာမရှိတာကြံနေတယ်ဝိဇ္ဇာကလည်းအဲ့ဒီသုံးတန်းလေးရဲ့အရွယ်မှာပိဿကြီးအင်းကြီးလေးရတစ်ထဲဘောင်းမီလေးရတစ်ထဲပဲရှိတယ်မစုံမဲရှိတဲ့ဒါတော်မှအမေဝေပေးတာမဟုတ်ဘူးသိမျိုးတွေကမကောင်းလို့ပေးထားတာပိဿကြီးအဲဒီတော့ဒီရောက်စားဟိုဝတ်ဆရာမရှိခဲ့အဲ့တော့ကြံစားရပါစီကြံစားရတော့တန်းကလေးကိုကြီးလောင်းရင်ဝမ်ပတာနဲ့တန်းငိုတာပဲဘာကြောင့်လဲတစုံဆိုသွားရင်နောက်ဆုံးသေးတာမရှိတော့ဘူးဟာအဝတ်ထည်ရေးပိတ်တယ်မဆင်းရဲဘူးလားဩငါဒီငငယ်တုန်းကတင်ကန်းဝတ်ရှင်တို့ကအဝတ်တန်စာကြီးဆင်းရဲခဲ့တာအဲ့တော့ငါဒီနောင်လာကသံသရာမှာနိဗ္ဗာန်မရပြီကာလတစ်ချောင်းလူလဲချက်တွေ့ရသေးတယ်နိဗ္ဗာန်ကတော့လူကျင်တာပေါ့ချက်ချင်းရဖို့လွယ်ပါမလားမလွယ်ပါဘူးခင်ဗျအဲ့တော့နိဗ္ဗာန်မရမီတန်လာကျင်နေတဲ့ကံမှာငါဒီအဝတ္တန်စာတွေလိုတယ်ဒါကြောင့်မို့လို့အဝတ္တန်စာတွေရှိခြင်းဝတ္တဌာနပြုလို့ရမယ်လို့မြတ်စွာဘုရားဟောတဲ့အတွက်ကြောင့်ငါဒီစလုံးလူမျိုးတို့ကဆွမ်းနိုင်တဲ့ဝတ္တဌာနတွေပြုမယ်ဆိုပြီးဗိဒ္ဓရေတို့တရားနာဗိဒ္ဓတွေလည်းရောပြီးတော့ကုသိုလ်တွေပြုတာဟောယခုဆိုရင်နှစ်နှစ်တောင်ရှိသွားပြီဒါဟာသံသရာမှာပိဋကယဝစီယာရှိဖို့လုပ်လိုက်တာဘာလို့လာလဲဝစီယာရှိဖို့ဒါဆိုရင်ဒုပိဋကလည်းပဲဝစီယာရှိအောင်မလုပ်သင့်ဘူးလားမလုပ်သင့်ပါဘူးလုပ်သင့်ပါတယ်ကျန်တဲ့ဆရာတော်ထုတ်တင်းလာလို့ကျောင်းနေလဲစောက်တယ်ကျွန်းမှာစာရီကလည်းကြည့်ရတယ်ညနေဂိမ်းပိုင်းတစ်ခုမှာစလုံးလူမျိုးတွေကအဲ့ဒီကန္တာတစ်ချောက်ရေးကြတဲ့အခါပေါ့ကန္တာတစ်ချောက်မှာသူဈေးလိုက်တယ်ဈေးလိုက်ဆိုတော့ခရင်ခွာနေတာခယူလေလိုက်ရှာတူရဖို့ပင်လေစာရီတို့ဝင်လိုက်ပြီးရှာနေကြကလေးတို့ရောလူကြီးတို့အဲ့ဒါနဲ့ဦးစင်းရလည်းဆင်းပြီးတော့လမ်းလျှောက်ပင်လေကန်းကြီးလမ်းလျှောက်စလုံးမကြီးမရောက်သွားတယ်စလုံးမတယောက်ကကလေးလေးတယောက်ကိုဒီမှာနော်ဟိုပစိုးနဲ့ဒီကချီပြီးတိုက်ထားတယောက်ကတော့စလုံးကဝါးကြီးတယောက်အဲ့ဒါနဲ့လုံးနဲ့သွားပြီးသူတို့လည်းပဲခယူရှာခင်းရှာရင်လည်းဦးစင်းကတော့လိုက်သွားပြီးမေးတာအလုံးအဲ့ဒါဘာလို့လဲဘယ်လိုလုပ်စားလဲပြုတ်စားသလားသုတ်စားသလားတော့လိုက်မေးတာပေါ့လေ
စလုံးစကားလည်းသိတစ်ချက်မသိတစ်ချက်သူတို့ကလည်းသူတို့ကတော့ဗမာစကားတော်ကြီးသိပါတယ်အဲဦးမြတ်ကစလုံးစကားသိတစ်ချက်မသိတစ်ချက်နဲ့ဗိဒ္ဓရေးလိုက်ပြီးတစ်ခေါက်လျှောက်ပြီးပြန်လာကြတာလေကျွန်တော်ယူဝါနာလေးရောက်တော့ကျွန်တော်ကကလေးလေးချီလာတဲ့စလုံးကဘာပြောလို့ဆရာတော်တဲ့ဥရဒီဘက်ကိုလေးလိုက်ဘယ်ဘက်ကိုထုတ်ပြဆရာတော်တဲ့ငါ့ကိုပေးသူကဆရာတော်ငါ့ကိုပေးဆိုတော့ဥစည်းဆိုင်တာကတော့သူလက်မောင်းတာလေးကိုရှင်းတောင်းတယ်လို့ထင်တာရှင်းတောင်းတာဖြစ်မယ်ပေါ့လေဩမကင်းနေရှင်းလိုလားအနောက်ရှင်းလိုပါလားရှင်းလိုရင်ဆရာတော်ရှင်းတာကတောင်းမှရှိတယ်လိန်စည်းတွေဆရာတော်ဝယ်ထားတယ်ပေးမယ်ဥစည်းမှာလည်းရှင်းတယ်အများကြီးဝယ်ထားရပေးမယ်ဆိုတော့စလုံးမနားလေမဟုတ်ဘူးလေခေါင်းရနေဆရာတော်ဒါပေးဟာဥစည်းကတော့ရှင်းပဲရှင်းတာပဲဘာဖြစ်လို့တော့လက်နာလိုလားလက်မောင်းလားရှင်းပေးရမှာလားဆိုမဟုတ်ဘူးလေအဲ့ဒီဘက်ပဲကြံပုတ်ပြရတာ။အဲ့ဒါဦးကြီးကတမျိုးထည့်လိုက်တာသူဆေးဖို့မှုဆိုရင်အင်းကြီးတောင်းတာဖြစ်မယ်။အင်းကြီးလားဆိုတော့မဟုတ်ဘူးလေ။ဟာဒါပဲသူတောင်းနေတော့အဲ့ဒီဘာပြရမှာလဲပြောလို့ဆရာတော်နားမလည်ဘူးသူတို့ကဆရာတော်နားမလည်ဘူး။တော့ဘာပြရမှာလဲပြောဆိုတော့အဲ့ဒီမှာမှဆလုံးမလာကလေးလေးတစ်ခါကခြိထားရဲ့တွဲရဲ့ဒီဘက်ကနေလိုက်လိုက်သူ့ရဲ့ဒီအပေါ်အင်းကြီးဟာတော့သွေးကိုတွဲချရဲ့။အင်းကြီးသွေးကိုတွဲချရဲ့တော့ဟိုမှာကျိုးလေးပေါ်လာ။ဒါပေနဲ့ဘော်ဒီအင်းဒီကိုဝေးတိုက်ရွှဲပြတာဒါပေဝေးတိုက်အကြမ်းမှရှင်းသွားတယ်ဩဟုတ်ပြီရပြီရပြီရပြီအမလေးမလေးဘလို့အဲ့ဒီအကုန်ချုပ်ပြီဒါပေလို့မလို့တော်သေးတာလို့ပြောတာကဲသူတောင်းတဲ့အရာတော့သိသွားပြီလားသူ့မှာဒါမရှိဘူးလေသူတို့မှာနော်ဝယ်ကြလည်းမရှိတော့ဆရာတော်ကဒီတရားပွဲတွေပြန်လာရင်အားလုံးလိုက်တဲ့ဟာတွေဝယ်နေတော့သူကဒါတွေရှိတယ်မှတ်လို့ဆရာတော်ဒါပေးဆိုတော့အခုတော့မရှိဘူးဘယ်ဟုတ်ဆရာတော်ဘိတ်တို့တဝယ်တို့တရားဟောပြီးတော့မှအတူကံခဲ့မယ်အဲ့ကြမှာယူပို့ဦးတယ်ဆရာတော်ငါအခုလိုချင်တာအခုကြောင်းလိုက်ခဲ့မယ်ဝိဇ္ဇာကြီးအဲ့ဒါဘာတော်လုပ်ပြရမှန်းတော့မသိတော့သူတို့ကလည်းသူတို့လိုတာကြောင်းတာပေါ့သူတို့မှရှိမှမရှိတာဟောရလားအဲ့ကလေးမကအဲ့ဒါလေဩဒါလေးလေငါတို့ဖိတ်တော်ရင်တော့ဟောပြအောင်မှရမယ်ဟောလေးအဲ့တော့ဒါလေးတဝဲမှာဟောတော့တဝဲလူရမယ်ဗောလေးအင်းသုံးခုကံကူတူလိုက်တယ်ပြိတ္တလုံးကလေးလာပြီနီးကတဝဲမှာဟောတာအဲ့ကလေးမကတော့သူတို့ဒါလေးတောင်းနေတယ်သူဒါလည်းပဲသူ့ကောင်းပါတယ်ဘုလူကောင်းဘူးလားဘုသူဖြစ်ပါလေကြည့်ရတော့ကျန်ကြတော့လူတာပေါ့ဆရာတော်တစ်ဆင့်ပြန်ပြီးမိမပိတ်တယ်အဲ့တော့လောကမှာဝတ္တဒါနတွေလည်းပဲဒုပိတ်တယ်မလိုဘူးလားမလိုပါဘူးဗျာဘုရားရှိဖို့အတွက်အဝတ္တံစာတွေလည်းပဲလူပွားကြီးမှာသွားနိုင်တယ်ပြပြုသွားပါတို့သတိစာဘုံမှာကျင်နေနေတဲ့ဘွေဒီဝက်ဒီနွားဒီချက်ဒီငက်ဒီဆင်းဒီမြင်းဒီမရှိဘူးလားမရှိပါဘူးဗျာဘုရားရှိရဲ့လားမရှိပါဘူးအဲ့ဒါဘာချုံရင်းခဲ့လို့လဲဝတ္တဒါနတွေကျွေးနေလို့မသိချဘူးလားသိချပါပါတရားကတရားမကြည့်နဲ့ကိုယ်ရင်အောက်မှာရှိပြီးသားဟုတ်ရလားဒီလိုအေးတဲ့ຢာဒီတွေပေါ့ဒီဘက်မှာမအေးဘူးဘက်မှာအေးနေပြီမန္တလေးတိုင်းမှာအေးနေပြီဒီလိုအေးတဲ့ຢာဒီတွေမှာဆိုရင်ကိုယ်ရင်မှာဝတ်ချာမရှိတော့ပိဿကြီးဘယ်တို့ရလဲຢာဘုံတို့ရတာတောက်ရုံးဘုံမတို့ရဘူးလားအိမ်အောက်တွေမဝင်ရဘူးလားသူတို့လည်းပဲဝတ်ချင်ပါပါပဲဒါပေမဲ့လို့သူတို့ဝတ္တဒါနတွေမပါခဲ့ဘူးတန်တရာမှာဆင်းရဲမနေဘူးလားဆင်းရဲပါဘွားရေဘုလိုဆောင်းရသည်မှာမအေးဘူးလားဆင်းရဲပါသူတို့လည်းပဲတောင်ကောင်းလေးတွေခြုံကျင်ပါပါပဲဒါပေမဲ့လို့သူတို့ဘာပဲခြုံရတယ်ကောက်ရိုးကိုကိုးရတာမှန်လားပြိဿအဲ့ရောနွားတွေခွေးတွေဝက်တွေဟာတို့ကိုတရားပြနေတာအဲ့ခွေးတွေဝက်တွေနွားတွေဒီဝတ်စရာလည်းမရှိစားကြောင်ရှိတာရှိပါဗျာနွားကြီးလည်းတနည်းကုန်တော်ထဲမှာသွားပြီးမျက်ကြည်ပြိဿကြီးလက်ရှာစားရခွေးတွေဆိုလည်းပဲအမိုက်ကုန်မှာသွားဝက်တွေအမိုက်ကုန်မှာသွားမစားရဘူးလားဒါတွေတို့လူသားတွေစားကြည့်ရလားအဲ့တော့ဝိဒ္ဓရေကိုင်းနေတော့အဲ့ဝက်တွေဒီစားကြလဲမရှိဝတ်စရာလဲမရှိနေကြရောရှိတာရှိပါဗျာနေကြမရှိခွေးဝက်တွေဆိုရင်ဝိဒ္ဓရေဝက်ကိုတော့ဝိဒ္ဓရေကြီးပြရအောင်လို့မွေးရင်မွေးရလူရခွေးတော့ကြီးပြမရတော့မမွေးဘူးပုံရမောင်းလို့ဒင်းရခဲနဲ့ဖြစ်လို့မလုပ်ဘူးလားအာသူတို့မှာဟိုနာသွားဒီနာသွားရအာမိုးရီသွားပြီဆိုရင်ခွေးတွေနေကြမရှိဘူးအဲ့ဒါအဲ့ဒီတိရစ္ဆာန်ပုံရောက်နေတယ်တိတရဝါဒီဟာတခြားမဟုတ်ပါဘူးဘဝသံဃာမှာစားစီရဝတ်စရာနေစရာတွေမလုပ်ခဲ့လို့ရှိအောင်မလုပ်ခဲ့လို့ဘာမလုပ်ခဲ့တာလဲရှိအောင်မလုပ်ခဲ့လို့ရှိအောင်မလုပ်ခဲ့တော့သူတို့ရှိရလားရှိပါဗျာမရှိတော့ဆင်းရဲနေသလားချမ်းသာနေသလားဆင်းရဲပါဗျာဆင်းရဲတော့ကလည်းရောင်းမနေဘူးလားရှိ
အဲ့တော့ဒုရယနာပိဋကတိနဲ့လောကမှာလောကီအနေဘက်ကကြည့်မယ်ဆိုရင်ရှိဖို့မသိဘူးလားရှိအောင်လည်းမလုပ်သင့်ဘူးလားဒါကြောင့်လောကီမှာရှိမှချမ်းသာတယ်ပြောကြည့်ပါရှိမှချမ်းသာတယ်လောကုတ္တရာမှာကျတော့သိမှချမ်းသာတယ်အဲ့တော့ဒုပိဋကတိလောက်ဆရာကတော့အချက်ပဲနဲ့ချက်ပဲရှိတော့သုံးချက်နံပါတ်1ကသာသရာနံပါတ်2ကဝိသရာနံပါတ်3ကသီသရာသာသရာကတော့ဘယ်ဘွားရောက်ရောက်မလို့ဘူးလားလို့ပါဗျာတိရိစ္ဆာန်ဘွားရောက်လဲလို့ပါဗျာသူဘွားရောက်လဲလို့ပါနံပါတ်ရောက်လဲလို့ပါလို့ရအားလုံးအချက်3ပြက်လုံးကတော့အားလုံးလုံးနေတာပါပဲရှင်းရှင်းလုံးကပြေးတတ်ရေးကြီးဝတိဝါမှာရှင်းရသားတယောက်ရှိသေးသားဆိုတော့သူဒီစားရဝတ်ရနေကြပြီးရှားတယ်ပေါ့အဓိကစားရခက်ခဲသူ့နာမည်ကအန္နပါရလို့သူကအလုံးလုံးရတာသူ့ရှင်မာတော့ကတော့တထေးကြီးတယောက်ရှင်မာလို့ရအဲ့ဒီတထေးကြီးကသူ့မနာဆိုတဲ့တထေးကြီးဘာတထေးကြီးလဲသူ့မနာဆိုတဲ့တထေးကြီးဒီမှာအဲ့ဒီအန္နပါရဆိုတဲ့ဆင်းရဲသားလေးတယောက်ကအလုံးသွားလုံးတော်ရီတောင်ရီလယ်ရီထုံပေးရတာပေါ့ဘိသာရေလှုပ်လာအာဘိသာရေလှုပ်လာပြီးတော့သူ့အိမ်သူပြန်လာမရှိရှိတာလေးစားရတာတတော်ကိုဆင်းရတာပဲတည်းဆင်းရတော့မျက်နာလည်းပဲမမွေးဘူးလားလူရာဘောဝင်ရလားသူရတဲ့ရောင်ထဲမှာဆင်းရရင်မွေးရင်ငတ်ရင်လူရာလည်းမဝင်မျက်နာကလည်းမွေးခေါ်မဲ့လူလည်းမရှိအလူရှိတော့ဖိတ်မဲ့လူရှိရလားမရှိပါဘူးဆင်းရရင်မကောင်းပါဘူးကောင်းရတာပဲတည်းအဲကြောင့်လောကမှာရှိဖို့ကတော့အမှန်လို့လာပါပဲဒီနေ့လောကမှာတဲ့အနတ်ဘာသာဆိုတဲ့အဲ့ဒီသူဆင်းရတာကတော်တယ်မှာတထင်းကြီးရဲ့လယ်အလုပ်တွေလုပ်ပြီးနေ့လည်ခင်းပေါ့ဆက်တနာကြီးခွဲဝန်းကျင်တော့ပြန်လာတာသူ့အိမ်ကိုပြန်လာတာပြန်လာတဲ့ကံမှာမိသားရွာထိတ်ရောက်တော့ဘုသူ့သွားတွေ့လို့ဆိုတော့စွမ်းခံပြီးပြန်ထွက်လာတဲ့ပိစိကဗုဒ္ဓတဘာသွားတွေ့ပိစိကဗုဒ္ဓနာမည်ကဥပရိဋ္ဌလို့ခေါ်ဘုသူ့လည်းလက်ပိဋ္ဌဥပရိဋ္ဌလို့ခေါ်တဲ့ပိစိကဗုဒ္ဓတဘာသွားတွေ့တော့သူကကြည့်လိုက်တာပိစိကဗုဒ္ဓစွမ်းရခဲ့တာမတူဘူးနော်အဲ့တော့ပိဋကဗုဒ္ဓငါမေးပါပဲဆိုပြီးတော့ပိဋကဗုဒ္ဓကိုရှစ်ခိုးပြီးမေးတယ်ရှင်ဗျာဆွမ်းပြပြည့်စုံခဲ့ပါရဲ့လားပိဋကဗုဒ္ဓကလည်းမရဘူးလို့မပြောဘူးပြည့်စုံပါလိမ့်မယ်တကားကြီးပိဋကနည်းနည်းလေးစွဲပြီးမပြောဘူးလားပြောပါတယ်ပြည့်စုံတယ်လည်းမပြောဘူးမပြည့်စုံဘူးလည်းမပြောဘူးဘယ်လိုပြောလို့ပြည့်စုံပါလိမ့်မယ်တကားကြီးဆိုတော့သူသဘောပေါက်သွားတယ်ညီမောင်ဘုရားရှင်ကသာဆိုရက်တော်မူပါဘုရားတပည့်တော်အိမ်ပြည့်ကြည့်ပါဦးလို့အိမ်ပြည့်ကြည့်မယ်ဆိုတာကဟိုသားကြီးကရှိမှန်းမရှိမှန်းမသိလို့ပြိတ္တအဲ့ဒါပဲလေသူ့အိမ်ပြန်ပြေးတာအရင်ကသူမိမအစီမေးတယ်ဟဲ့မိမကြီးတော့ငါအတွက်တော့ဒီနေ့စားကြတမင်းကလေးများရှိသလားမိမလည်းရှိတယ်ရှိတယ်တော့ထွက်လည်းရှိတယ်ကျုပ်ထွက်လည်းရှိတယ်ကျုပ်ဒီနေ့တမင်းချက်ထားတယ်ပေါ့ဟာအဲ့ဒါဆိုရင်တော့ပါပဲသူပရိသတ်ကြီးတကပြန်ကြည့်တာရွာထိတ်ပြန်ပြီးပြီဥပရိသတ်ပိစိကဗုဒ္ဓကိုရှင်းဖို့ပြီရှင်ဗျာတပိတော့အိမ်ကပါဗျာပြန်လာအိမ်ရောက်တော့မှတမင်းကလေးဒီပြီးတော့ဆွတ်ပါဗျာပရိသတ်ကြီးတမင်းကလေးရှိပြီးတော့သူမိမကပြောတယ်မိမကြီးတဲ့ဒီနေ့ငါတို့ကံကောင်းတာပဲငါအတွက်ဝေပုံကြငါစားမဲ့သမင်းနဲ့ဟင်းကလေးကိုဟာဒီတပိတ်နဲ့လောင်းချင်လိုက်သူမိမကိုပဲတည်းမပြောဘူးလားပြောပါဗျာငါအတွက်စားရကိုသူမိမကမပါဘူးငါအတွက်စားစီရသမင်းနဲ့ဟင်းဝေပုံကြလေးကိုဟာဒီဥပရိဋ္ဌအနေရှိတဲ့ပိစိကဗုဒ္ဓအရှင်မြတ်ရဲ့တပိတ်နဲ့လောင်းချင်လိုက်မိမကြီးငါဒီနေ့ကံကောင်းတာပဲဒီကညကင်းဒီလိုကငါကသူကျင်တဲ့စေနာရှိတော်လည်းပဲဟာဘာလူပဲဝိုးလူကမရှိဘူးလူပဲဝိုးလူကရှိတော်လည်းပဲအတုကံပုဂ္ဂိုလ်ကမကြုံဘူးဒီနေ့တော့ငါလူကျင်တဲ့စေနာကလည်းရှိတယ်လူပဲဝိုးလူကလည်းရှိတယ်အတုကံပုဂ္ဂိုလ်ကလည်းရှိနေတယ်ဒီနေ့တော့ငါတို့အာလုံးတိုက်ဆိုင်မှုတွေဖြစ်တယ်အဲ့ဒီတော့ငါလူပဲငါမစားတော့ဘူးသူ့မိမကိုခိုက်တိုက်သူ့ဝေဝံကြလေးထည့်ခိုင်းတော့သူ့မိမကလည်းလဲတယ်သူ့ဘာထည့်မယ်သူ့ဝေဝံကြရောနှစ်ခုလုံးရောပြီးခိုက်တိုက်ထည့်တယ်ကျေပြီဝိဒ္ဓရေသမိတ်ဘုရားအရိမအာနာပါဒဆင်းရဲသားလေးဟာပိစိကဗုဒ္ဓကိုယ်တော်မြတ်ကိုတက်ကပ်ပြီးတော့ဝိဒ္ဓရေလှုပ်ပြီးတော့ဆုတောင်းတယ်ဘာတောင်းလို့ဝိဒ္ဓဝိဒ္ဓလည်းဆုတောင်းရင်ဒီလိုဆုတောင်းလို့တော့တောင်းတဲ့သူတောင်းတဲ့သူကတော့မြမလိုပြောရင်တော့ရှင်ရင်းလေးပါပဲရှင်ဗျာတဲ့တပည့်တော်သူဆင်းရဲသားဆွမ်းတပည့်တော်စားလူစေဖြစ်တဲ့စားလူစေဖြစ်တော်ဆွမ်းပေါ်တပည့်တော်အတွေ့ရတော်ဆွမ်းကိုလူတိုင်းရတဲ့ကုသိုလ်ကောင်းမှုကြောင့်တပည့်တော်ဒီဖြစ်လျာဘဝမှာရှိလေရှိပြရစီဗျာပြီလေပဲပြပြရစီဗျာဗာနဲ့ဗာပဲတောင်းပါရှိနေပါဗျာအရှိနေရှိပါဗျာအပြီပဲမတောင်းဘူးလားတောင်းပါဗျာတပည့်တော်ရှိလေရှိပြရစီဗျာတပည့်တော်ပြီလေပြပြရစီဗျာဣမိနာနာနာဂာလိနာမာမေတိတိယံအဟု
နာတိတိဝေဒနာနာမမာဟောတိဘဝဘဝေဗန္ဒီဥပိဋ္ဌာမြေရှိတဲ့ပိစေကဗုဒ္ဓအရှင်မြတ်ဘုရားဣမိနာအနာရိနာတပိတော်တို့လင်မြတ်မြောက်သာလူစေဖြစ်တဲ့သမိတ်တွေကိုလူတိုင်းရတဲ့ဒါနကုသိုလ်စေနာကြောင့်ဘဝဘဝေဖြစ်နေရာရာသံသရာဒီတိုင်းဘဝတိုင်းဘဝတိုင်းဒီမှာဘဝဝေဘဝကြီးငယ်တွေဒီမှာမိမမတပိတော်အားတလေဒီယံသူစီရဲ့အမျိုး၌ကြာချင်းဒီမှာဟောသည့်မဖြစ်ပါစေနဲ့ဗျာ။နတ်ဒီဝဇဏံမရှိပါဟုသောစကားကိုလည်းပင်မာဘဝင်ဘယ်ဘဝမှမာတပိတော်မကြပါစေနဲ့ဗျာ။ဣတိဤသို့ဤမံဝါဒဤသို့ဆုတောင်းကိုကတိတိကောင်းစွာမသွေရာဇတိကောင်းစွာမသွေတောင်းဆိုတော်မူခဲ့ပါပေသတည်း။ပန်းလို့ပြီးတော့တောင်းလိုက်တဲ့စုတောင်းလေးရာပြိတ္တကြီးပြန်ဖို့မရှိဘူးလားရှိပါဗျာနမီးဖြာပါလို့ဤလူမီးဖြာပါလို့ဘာမှမပါဘူးဘာပဲတောင်းလို့ပြိတ္တရှိတယ်ရှိတယ်ရှိပြရေဘုရားတပည့်တော်ပြည်ညာဘွားတိုင်းဘွားတိုင်းဒီမှာတပည့်တော်တည်လဲတည်ပြရေဘုရားရှိတာကလောကီဘက်ကတောင်းလိုက်တာတည်ဖို့ဆိုတာကတော့လောကုတ္တရာဘက်ကိုပါမသွားဘူးလားတပည့်တော်ဘွားဝင်ပြည်ညာသံဃာဒီတိုင်းဘွားတိုင်းဘွားတိုင်းဒီမှာမိမမတပိတော်ကဒလိဋ္ဌိယံသူစင်းရဲ့အမျိုး၌ကြာခြင်းသည်မာဘဝေမဖြစ်ပြစေနဲ့ဗျာမာအဟောတိမဖြစ်ပြစေနဲ့ဗျာတပိတော်သူစင်းရဲ့အမျိုးမှာမဖြစ်ခြင်းမူဗျာတဲ့ဘယ်တော့မှစင်းရဲ့အမျိုးမှာမဖြစ်ပြစေနဲ့ဒီစုကောင်းလေးတို့လူသားတိုင်းမတောင်းတင်ဘူးလားတောင်းပါဗျာဇလန်းကြာတော့မနေ့ကကုသိုလ်ကောင်းမှုပြုတတ်အောင်လို့အချက်၅ချက်နဲ့ဟောတယ်တော်မိဘရှိမှန်းပြီးတော့ပဲကုသိုလ်ပြုသင့်တယ်လို့မပါဘူးလားဒါပေမဲ့လို့ဒီလိုစုကောင်းလေးကြတော့တန်ဖိုးမရှိဘူးလားတချို့ကတောင်းတယ်လေဟိုဥမာတန်လေးတို့တောင်းတာပဲတဲ့ဘလို့တောင်းလဲတပည့်တော်တဲ့ဤသို့သင်္ကန်းကိုလူသားတဲ့ကုသိုလ်ကောင်းမှုကြောင့်တဲ့တပည့်တော်ရုပ်စင်းဟာသူ့များတွေ့ချက်သရပါလို့ဤမိမလည်းပဲဖြစ်ရပါလို့ဤမိမဖြစ်တဲ့အခါမှာလဲမိမတကာတို့တဲ့လက်ရပါလို့ဤတပည့်တော်ဒီအဲ့ဒီလိုလှပြီးတဲ့အခါမှာလဲတပည့်တော်ကိုညီညင်သမျှသောယောက်ျားတို့ဟာလဲမြင်ကြည့်တာနဲ့ကြိုက်ကြိုက်ပြီးတာနဲ့အကုန်လုံးယူကြပါစေ။ဘာလို့ကျွန်တော်ကောင်းရဲ့လား မကောင်းဘူးမှန်လားမိတ်တာ။ဒါဥမ္မာတန်ဒီလို့ဆူတောင်းတာ။အခုအန္နဘာရာတတိအစင်းရသားလေးဆူတောင်းတာကတော့မကောင်းဘူးလား။အဖြစ်ဒီလေခြင်းနဲ့တပည့်တော်ရှိနေရှိပြကြည့်ဗျာ။တပည့်တော်ဒီလေပြပြကြည့်ဗျာ။ဖြစ်တရားဘဝမှာရှိကျင်တယ်သိကျင်တယ်အဲ့တော့ဒုတိယနာပရိသတ်တွေလည်းတောင်းမယ်ဆိုရင်ဒါလေးပဲမတောင်းသင့်ဘူးလားအရှိနဲ့အခုပဲတောင်းသွားဥမ္မာတန်ဒီရလည်းအဲ့လိုတောင်းတော့ဟောသူ့မြင်တော်တို့ဘုရားတော်ကြီးပါဖြစ်သွားယူတာတိ့ဝင်မီယူမသွားဘူးလားမဲအုံလေးမဲအုံလေးတက်အုံလေးပဲအုံနေတာဘယ်အုံသွားမြင်လည်းမသိဘူးဒါဥမ္မာတန်ဒီဇက်မှာပရိသတ်ကြီးမပါဘူးလားတိ့ဝင်မီညာဥမ္မာတန်ဒီမြင်စီးဘွားကြီးပြီးတော့မိန်းသားရေအဲ့ဒီမှာတခါလေးပဲယူမသွားဘူးလားငါအုံလေးငါအုံလေးနဲ့နန်းတော်မှာပြေးလိုက်ဘယ်အုံတော့သွားမြင်ပြီးလိုက်တော့မသိဘူးအကအုံမကြီးစုတောင်းတာမကောင်းတဲ့သဘောလေးပြောတာပါနောက်တော့ကရှိသေးတယ်ပြေးလိုက်ကျုံတို့ပြောမယ်တို့ဇေတဝန်အကြောင်းကြီးတူကြတာတဲ့အနာတပိန်ပထေးမှာသူ့တယောက်ရှိသူ့နာမည်ကခေမကပထေးသာသူကလည်းမစုတောင်းခဲ့ခေမကပထေးသားကပြေးလိုက်ကတ္တပဗျာလည်းတဲ့သူကဘာဖြစ်လို့ဒီတွေ့မချောင်လက်ဝိသမားဖြစ်တာ။တော့ဖြစ်မချောင်သူမသိဘူး။လက်ဝိသမားပြီးတော့သူကအဲ့ဒီမှာဘိုးလူပဲနှစ်ခုဆိုတာသူကအဲ့ဒီမှာတကွန်ရွှေတကွန်ပေါ့လေရွှေကုတ်သားစုကြီးနှစ်ခုရ။နှစ်ခုရတော့သူကငါလက်ဝိထုံးပြီးရတယ်အဲ့ဒီရွှေကုတ်သားတွေကိုတဲ့ကတ္တပမြတ်စွာဘုရားရဲ့ဓာတုစေတီတော်ကြီးမှာငါရွှေတွေအကုန်ထည့်ပူဇော်ပြီးလှူလိုက်မယ်ဆိုပြီးဘုရားထဲမှာထည့်ပြုတာ။လှူပြီးတော့ဘယ်လိုက်ဘလို့စုကောင်းလို့ဆိုတော့တပည့်တော်ဤသို့လဝေထိုးပြီးရထားတဲ့အရင်ရွှေကုံကုံကားတွေကိုလူတိုင်းရတဲ့ကုသိုလ်ကောင်းမှုတွေကြောင့်တပည့်တော်ဖြစ်လျာဘဝမှာချမ်းသာရပါလို့ဤဒါလေးကတော့ကောင်းသေးတယ်ဘုသူကဘာမှမပါဘူးတပည့်တော်ဖြစ်လျာဘဝမှာချမ်းသာရပါလို့ဤယောက်ျားလည်းကြည့်ရပါလို့ဤရုပ်လည်းပဲချောရပါလို့ဤကိုရမင်းသားလို့ကြည့်ရပါလို့ဤပေါ့ပရိသတ်ကြီးနော်ဒါလေးလည်းကောင်းပါသေးတယ်ပရိသတ်ကြီးနော်ကွယ်ကိုချောချင်လို့တောင်းတာပါဖြစ်နော်တပည့်တော်ရုပ်ချောရပါလို့ဤတတိလည်းကြည့်ရပါလို့ဤတဲ့တပည့်တော်ရုပ်ချောရုံနဲ့မဟုတ်ပါဘူးတဲ့တပည့်တော်ရုပ်ကိုမြင်ရသောပုဂ္ဂိုလ်တို့သည်မြင်ရသောမိမတို့သည်ရဲ့ခွေမျိုးကတော့ရင်အကုန်လုံးကြိုက်ကြပါစေ။ဒါခွေမျိုးလေးတွေခြံထားလို့မှတော့ပါလေ။ပြိတ္တရင်ခွေမျိုးပါတော့အကုန်လုံးကြိုက်ကြပါစေဆိုရင်ဒုက္ခတွေရောက်မကုန်ဘူးလား။ဟုတ်ပါဘူး။အဲ့တော့ခေမကတတိယသုတောင်း။အဲ့တော့သုတောင်းကတော့
ကောင်းတာလေးတွေလည်းရှိတယ်လွဲတာလေးတွေလည်းမရှိဘူးလားဒါကိုကျန်လန်းဆရာတော်ကစုတောင်းများဆိုပြီးတရားတစ်ပုဒ်ဟောပါဦးမယ်ဘယ်ပွဲကြရင်ကြမလို့တော့မသိသေးဘူးဗိဒ္ဓရေလိုက်တိုင်းလားအခုအာဏဘာကရှင်ရသာလေးဗိဒ္ဓရေသွန်းတူပြီးတော့တောင်းတဲ့စုတောင်းလေးရတော့တက်ဖို့မရှိဘူးလားရှိပါဗျာဣမိနာအာဏဒါနေနာတပိတော်စွမ်းကိုလူတိုင်းရတဲ့ကုသိုလ်ကောင်းမှုတွေကြောင့်မာဘဝေဘဝဘဝေကိရိယာသန္တာဒီတိုင်းဘဝတိုင်းဘဝတိုင်းတွေမှာမေမမတပိတော်ဟာတိတိယသူစင်ရမျိုးလိုက်ပြခြင်းဒီမာဟောတိမဖြစ်ပါစေနဲ့ဗျာနတ္တိဝဇရံမရှိပါဟုသောစကားပေးပါဟုသောစကားမြတ်ပါဟုသောစကားဒီကိုလည်းမာဟောတိဘေဘဝမာမမကြပြစေနဲ့ဗျာဣတိဒီမဝရံဤသို့သောသူကိုယာစီကောင်းစွာမသွေတောင်းဆိုခဲ့လေတော်တည်းအဲ့ဒီပုဂ္ဂိုလ်ပရိသတ်ရေသူစင်ရတာတောင်းတဲ့သူကရှိလေရှိမရလေသိလေသိမရလေလို့ဆုတောင်းလိုက်ဆုတောင်းလိုက်ဆုတောင်းပြီးပြီလူပြီးတာနဲ့ကြိုင်နေပရိသတ်ကြီးဘာဖြစ်လို့သူလုံနေတဲ့တထေးကြီးကနေ့စဉ်တူနေတာသူ့မနာတထေးကြီးကနေ့စဉ်လူတွေတော့သူ့မနာတထေးမှာတထေးဆိုချီးမှာစောင့်နေတဲ့ချီးကျက်စောင့်နတ်သမီးဆိုတာရှိနတ်သမီးရဒီအနာဘာရဒီသူရင်ဟောဆင်းရဲသားလူလိုက်တဲ့စွမ်းကိုပိဋကကြီးလက်မြင်လိုက်ပြီးတော့အဲ့ဒီမှာချီးကျူးတာပေါ့အဟောဒါနံပရမဒါနံအဟောဒါနံပရမဒါနံဥပရိတေသူပရိတိတံဒါနာလူဒါနတို့ဒီအဟောဒါနံပရမဒါနံအလုံးမုံမြတ်တဲ့အလူဒါနာကြီးဖြစ်ပြီးသွားတကားချီးကျဲဆောင်နတ်သမီးရပိဋကကြီးသထေးကြီးကောင်းမွားနေအပေါ်ကနေချီးကျူးတာဒါနံသူစင်ရသားလူလဲအလူဒါနာသည်ပရမဒါနာအမတ္တမမြင့်မြတ်တဲ့စင်ကြဲတဲ့အလူဒါနာဖြစ်ပါပြီသောတကားဥရေတေသူပရိဋ္ဌံဥရေတေသူဥပရိဋ္ဌံမြည်ရှိတဲ့ဖြစ်စေကဗုဒ္ဓဆိုတဲ့အရှင်မြတ်ကြီးမှာပရိဋ္ဌိတံအဲ့ဒီအလူဒါနာကြီးပြီးကောင်းစွာတည်ခဲ့နေပြီတကားဒါကြောင့်အဟောဒါနံအလုံးအမတ္တမအံ့ဩဖွယ်ကောင်းတဲ့အလူဒါနာကြီးပါတကားဤကျဲသောနတ်သမီးယပရိဋ္ဌိအဲ့ဒီချီးကျူးစကားပြောတာဘသူကြားလို့ဆိုဒီသုမနာတိကြားတာကျန်တာဘာလဲလို့လေငါတပြက်လုံးလူနေတာတဲ့ငါတော့တခါမှရှိမကြည့်ဘူးဟဲ့နတ်သမီးနေကဘာကြောင့်ဟိုငါရဲ့တပြက်ဟိုစင်ရတာအနာဘာသာကိုချီးပွားတာလဲဆိုတော့အရှင်သရေကြီးတဲ့အရှင်သရေကြီးတပြက်လုံးလူတာကအဲ့ဒီစင်ရတာဆွမ်းတနတ်သူကနဲ့နှိုင်းရှင်မယ်ဆိုရင်အရှင်သရေကြီးကညံ့နေသေးတယ်သူ့ဆွမ်းကတန်ဖိုးရှိတယ်သူသံဃာပိဿကြီးဘာရှိတယ်တန်ဖိုးရှိတယ်ဒါကြောင့်မို့လို့ပိဿကဘုရားရှင်မြတ်ကိုရှိနေရှိပြနေပြီလဲပြီပြနေလို့စုတောင်းပြီးတူရနာမို့လို့ကျမနတ်သမီးကအဘေါ်ကနေဝမ်းမြောက်ဝမ်းသာနဲ့ချီးကျူးနေတာပါဆိုတော့မှာပရိသတ်ကြီးတတိကြီးကသူ့တပည့်ဆင်းရဲသားကိုခေါ်ပြီးတော့ငါလည်းအမျှပေးပါဦးကုသိုလ်လေးသူလည်းယူပြီးအဲ့နေ့မှာပဲပရိသတ်ကြီးတတိယာလူပေးလိုက်ချက်ချင်းပဲပရိသတ်ကြီးဆင်းရဲသားကနေဒနာတတိဆိုတဲ့တတိကြီးဖြစ်သွားချက်ချင်းပရိသတ်ကြီးရှိမသွားဘူးလားရှိပါပါဘုရားနောက်ဘဝတော့အကူရဲ့လားဘုရားပရိသတ်ကြီးဒါကြောင့်မလို့ဆုတောင်းမယ်ဆိုရင်အရှိကိုသာတောင်းအတိကိုသာတောင်းနှစ်ခုလုံးတောင်းနိုင်ရင်ကိုကောင်းတယ်မကောင်းဘူးလားဗေဒါဒါကစားကြမရှိလို့တောင်းလိုက်တယ်ဘုစားကြလို့ရှိမသွားဘူးလားနေကြလေးနဲ့ပတ်သက်လို့ဉာဏ်ဆက်တော့အနေပေါင်းလောကမှာပရိသတ်ကြီးလူကြီးရောက်တဲ့လူသားတိုင်းနေကြရှိသလားဘုန်းကြီးတိုင်းကိုနေကြကြောင်းရှိသလားတရားဆိုတာဗတ်မလိုက်ဘူးတရားဆိုတာကဘုသူ့မှာကိုဗတ်မလိုက်တာဘုန်းကြီးလည်းဒီတရားလူလည်းဒီတရားယောက်ျားလည်းဗမာလည်းဒါပဲကလားလည်းဒါပဲတရုတ်လည်းဒါပဲဆလုံးလည်းဒါပါပဲမှန်လားပြိတ္တာမှန်ပါဗျာအဲ့တော့လူကြီးရောက်တဲ့လူသားတိုင်းပြိတ္တာရဲ့နေတရားမရှိပါဘူးရန်ကုန်မှာဆိုရင်ပြိတ္တာရဲ့တိုက်ခန်းတွေငားမနေရဘူးလားသို့ပေါ်ဆောင်တို့ဗိဓမာလည်းမှားတာတွေမရှိဘူးလားတိုက်ခန်းငားတွေအိမ်ငားငားတဲ့ပုဂ္ဂိုလ်တွေဟာပြိတ္တာရဲ့နေကြမရှိဘူးတလားတလားပြည့်ပါသူတို့ကြောက်မနေဘူးလားမှန်ပါဗျာဒါကြောင့်လေတလားပြည့်လာတောင်းတော့မှာမလာပြိတာအဲ့တော့သူတို့တွေနေကြာမရှိအိမ်ငါးပွားတဲ့နေကြရတာဟာဘာကြောင့်လဲလို့စဉ်းစားရင်အဖြေမပေါ်ဘူးလားဘာကြောင့်လဲနေစရာရှိအောင်မလုပ်ခဲ့ဘူးရှင်းလားပြိတာနေစရာရှိအောင်လုပ်ခဲ့မယ်ဆိုရင်မွေးလာကလေးကသူတို့တိုက်ကြီးတာရီနဲ့ဖြစ်မှာပေါ့မလာပြိတာနေစရာရှိအောင်မလုပ်ခဲ့တော့လူ့ဘဝမှာတချို့များပြိတာကြီးအိမ်ငါးပွားနဲ့ပဲပြီးသွားကြတာတသက်လုံးအိမ်ငါးနဲ့ပဲပြီးသွားကြရဒီလိုလူတွေလည်းမရှိဘူးလားဒါရီကအဓိကပရိသတ်ကြီးမကြဘူးလားကြတယ်ပရိသတ်ကြီးကျန်လန်းဆရာတော်ကလည်းဒီတိုင်းပါ2006ခုနှစ်တုန်းကပရိသတ်ကြီးစာချဘုန်းကြီးဘုရားနဲ့စာကသုံးနှစ်ချခဲ့ရတယ်ပထမကြီးရန်နေစာချစာချဘုန်းကြီးဘုရားနဲ့စိုးကျွေးကုန်းကြီးတွေလိုက်တာ1500လို့စုထား
ုပြီးတော့ဖြားအောင်ထဲမှာပတ်စံကိုဖွက်ထားတယ်။ငွေကြေးနဲ့ကြီးမှဆိုလို့ပြိတယ်နော်။ငွေကြေးပူရင်းချင်းကြီးကလည်းရှိရင်တန်းချေးတာပြိတယ်။အဲအဲ့ဒါဖြားအောင်ထဲမှာပြိတယ်ဖွက်ထားတာဖွက်ထားတာဖြားအောင်ထဲဒီဖြားကြီးတန်လိုက်ဖြားအောင်ဖြားကြီးတန်လိုက်အဲ့ဖြားနှစ်ခုကြားထဲပါသွားတယ်။ဒီအောက်မှာဟုတ်ဘူးဖြားနှစ်ခုကြားထဲမှာတည်လို့ကြားထဲမှာထည့်ထားတယ်။ကျန်ရပြီအဲ့လိုစုရတာပြိတ္တရေ1000ရ2000ရ3000 4000လောက်ရပြီဆိုတာလေဘာလို့တို့အမေအတူကတုတ်ကလေးတွေပွဲတာအမေမှအိတ်မရှိဘူးကျန်ကြလို့စားကြလည်းမရှိဘူးနေကြလည်းမရှိဘူးအိမ်ရပြိတ္တရေဝတ်ရကလည်းမရှိဘူးအိမ်ကလည်းမရှိဘူးအိမ်ကဒီလေးလေးဟာဘူကလည်းမလုံတော့အမေကြည့်ပြီးစိတ်ကမချမ်းသာတော့အမေကြီးကျွန်တော်အိမ်တလုံးတော့ဖြစ်အောင်စောက်ပြရမယ်အမေမပူပါနဲ့ဆိုပြီးအဲ့ဆရာဝိုင်းဘွားနဲ့စုထားပြီးတော့ဒီ5 6000ရလိုက်တုတ်ကလေးထည့်ချလာဝယ်လိုက်ကျန်ရက5000 6000ကထပ်ဝယ်လိုက်တော့တုတ်ကလေးကအချက်20 30ရသုံးနှစ်စုရပါလေနောက်က4 5 6000ရတာတစ်ကလေးဝယ်လိုက်တယ်ပိဿကြီးတစ်ကလေးရဲ့တုတ်ကလေးရဲ့ရညတော့ပိဿကြီး2006ခုနှစ်တုန်းကအမေကျွန်တော်အိမ်ဆောက်မိမယ်လက်ထဲမှာလည်းပတ်စံတစ်သိန်းခွဲလောက်ပြီးရရှိဒီတစ်သိန်းခွဲနဲ့လက်သမားပညာလေးတွေပေါ်ပြီးတော့သုံးပွင့်အိမ်ကလေးပါပဲနှစ်ခန်းပဲပါပါတယ်အဲအဲ့ဒါလေးကိုကောင်းကောင်းလေးသွတ်မိုးကလေးနဲ့ဆောက်ပါပြင်ခင်းကလေးနဲ့ပို့လိုက်ကိုကိုယ်တိုင်မှာပိဿကြီးအမေကိုဦးစီးပြီးဆောက်ပြီးတရွာလုံးဘယ်သူမှလာလို့မသိဘူးလုတ်ပူတဲ့ပုံစံနှစ်ယောက်ပဲရှိမှတ်ထားတယ်ပိဿကြီးအဲ့တော့ဆရာဘုန်းကြီးဦးစင်းဆိုတော့တရားတော်ဘုန်းကြီးလည်းမဟုတ်နာမည်လည်းမရှိတော့ဘူးသူကလာလို့မပေးဘူးလေ။အဲသမီးချက်တွေးပြီးရှိတာလေးတွေချက်တွေးပြီးတော့အဲ့ဒါအိမ်ဆောက်တာ။အိမ်ဆောက်ပြီးတော့အိမ်ကတော့ပြီးသွားပြီ။ထ ian ကလေးလာလို့ပေါ့လေအသင်ချင်းလေးပေါ့ရှိတာလေးနဲ့။အိမ်ကလေးပြီးသွားတော့ဘိဒါကြီးအမေမိဖို့ကြောင့်ကလေးကကြံ့နေ။မိဖို့ကြောင့်ကလေးကိုအိမ်ဟောင်းလေးကဖျက်ထားတဲ့တက်ကလေးတွေပါလေးနဲ့ဆောက်ထ ian မို့ထ ian စားကြမရှိဘူး။အပေါ်ကမိုးစီကတက်ကယ်ဝဲကြပတ်စံကမရှိတော့မရှိတော့ဟာဘုသူမှလည်းဘုရားချီးလို့လည်းမရငားလို့လည်းမရ။ဩဆင်းရဲဘုရားဒုက္ခပါပဲ။လောကမှာမရှိတာဘာမှမကောင်းပါဘူး။ကဲမရှိလည်းရတယ်။ငါပုံမနေဘူးဆိုပြီးပါလို့။အဲ့ဒီအမေမိဖို့ကြောင့်လေးအတွက်။အဲ့ဒီမှာလက်သမားတွေရတယ်မလားတော့။သူတို့လည်းလက်သမားကနေစားမပေးနိုင်တော့။အဲ့အိမ်ဘေးကတခါတယောက်ပေါ်ပြီးခင်ဗျားရဲ့ကျိုးကတယောက်ဆောက်ရအောင်ဆိုပြီးတော့ရန်တန်ပြိတ္တကြီးတန်မိုးလေးပိုင်ကိုဖြောင်းပြီးကြောက်တက်ကြိုက်။ဘယ်လိုက်သင်္ကန်းကတော့ကြက်ပြီးအမေမိဖို့လေးဆောက်ပေးခဲ့။အဲ့ဒါမိသားကြီးကားကြံနဲ့မိုးကြံမရှိတော့ဘာလုပ်ရတော့ဆိုတော့ကြွားမှုကြောင့်ဘုန်းကြီးစီသွားအဲ့ချိန်ကလည်းကြောင်းလိုက်ဘုန်းကြီးပါဘူးဒါပေမဲ့ကျွန်တော်ဆရာတော်ကအမေရွာရဲ့ဟိုကသုံးပိုင်းလိုက်ဝေးတဲ့နေရာမှာငငယ်ရနေခဲ့တာအမေကြောင့်မနေတာမဟုတ်အဲ့ဒီကြောင်းမှထိုင်တာအမေရွာကသက်သက်ကြောင်းထိုင်တာကသက်သက်အဲ့ဒါနဲ့ကြွားမှုကြောင့်ဆရာတော်ကသာပြီးဆရာတော်ကဘုန်းကြီးတပည့်တော်ကိုထမ်းရွက်ပြီးပြပါထမ်းပြီးပြီရှိကြောင်းခဲ့မှာထမ်းပြီးအပင်90လောက်ရှိဒီမှာလို့မို့လေတပည့်ရောပတ်စံကုန်သွားပြီလို့တပည့်ရောတက်ကယ်မိုးကြမရှိဘူးကာပေးကြလည်းမရှိဘူးအမေမိဖို့ကြောင့်လေးကလုံးမပြေလို့လည်းမရဘူးဘုန်းကြီးကအေးကွာလေမင်းခုတ်သွားဖို့ကွာခုတ်ခိုင်းကြကြောင်းသားလည်းမရှိဘူးရှင်းရဲဘွားဆိုဘယ်သူမှလာမကူဘူးပြိတ္တကြီးခွန်းကြီးကတော့ကျန်တဲ့ဆရာတော်ကအဖေတို့ညီလေးတို့တတိယတို့ဆိုပြီးတော့ကြွားပြန်အလိုလုပ်တာလူတို့တော့တရားလုံးဝိုင်းတာလေဒါမှမဟုတ်ရွာထွက်တဲ့ဓမ္မတတိကလူတွေလူတွေပြိတ္တကြီးခွန်းကြီးကတော့အလိုလုပ်တော့တရားလုံးဝိုင်းလာတယ်အမလေးလည်းမထမ်းငါတို့ရွာကဘောဘုံရွာကထွက်တဲ့ဓမ္မကတိကဒီတနေ့လုံးဘယ်သူမှမရှိဘူးလေငါတို့ရွာမှာအဲခုနကတော့လက်မလေးထောင်လောကရန်တရားကြီးတောက်ချရာကောင်းတယ်မကောင်းဘူးလားမကောင်းပါဘူးမရှိတော့တမျိုးရှိတော့တမျိုးပြိတ္တအဲ့ဒါလည်းဘာလို့လို့ဆိုတော့ဘုန်းကြီးကြီးကတောင်းပြီးတော့ဓာလေးတစ်ချောင်းယူပြီးတော့အမေဓာတစ်ချောင်းပြပြဆိုပြီးတော့တက်မဲ့ပုဂ္ဂိုလ်ကြီးကဘာထူးဘာမှလုပ်မလို့ကတော့ကြိုက်ပြီးအဘောဧကတိဘုန်းကြီးပြစ်ချလိုက်ကတော့ကြာပြီကိုယ်တိုင်ပဲထိုင်းပေါ်တက်တယ်ပရိသတ်ကြီးထမ်းပေအုံးမေတက်ကလည်းကျွတ်မှကျွတ်နော်မြောက်မြောက်တိမြောက်ဝင်စားလာတော့မသိဘူးနော်ထမ်းပေပေါ်တက်ပြီပရိသတ်ကြီးတပင်းကိုဆယ်ပဲလောက်ရဆယ်ပဲလောက်ပို့ရအရွက်တရားတော်ရအဲပရိသတ်ကြီးတက်ခေါ်ပြီဘာမှလုပ်မနေဘူးအန်လဲတကြီးငါပြီတက်ကြီးအမျိုးအိမ်ရငါတာမဟုတ်ငါ့ကိုတက်ပြုံးกว่าတက်တက်ပြီထမ်းရတယ်ပရိသတ်ကြီးဖြစ်ရသေးတယ်ဖြစ်ပြီးတော့ပညာကြီးနဲ့တက်တုံးနေတယ်ပြည်ရအရွက်တရားကိုပရိသတ်ကြီးဆယ်ပုံလောက်ပို့ပြီးတော့ပြည်ပြီးပြီးတော့သုံးရောင်းဒီကမှသားကြွားတော့မှပြိတ္တကြီးမိုးပြင်းလည်းလည်းမရှိဘူးကိုကိုယ်တိုင်နဲ့ပြိတ္တကြီးတက်ပြီးတော့မိုးလိုက်သူလေးပြိတ္တကြီးချင်းတော့ဆူလိုက်သေးတယ်ပြိတ္တကြီးနော်ငါအမေအိမ်ကိုတက်မိုးပြရတာငါကုသိုလ်ရတယ်ဂုံငယ်ကြံမလို့ဘူးသင်္ကန်းဝေးဟာသင်္ကန်းဝေးဦးစင်းဟာဦးစင်းပဲအမေကိုလုပ်ပေးတဲ့တယ်မှန်လားပြိတ္တအမေကိုအိမ်ဆောက်ပေးတာအဲ့တော့ငါဒီကုသိုလ်ရတယ်ဒါကြောင်းသူရနဲ့တူတယ်ဆိုပြိတ္တကြီးမိဖို့အိုက်မယ်အမေမိဖို့အဆောင်ပေါ်တက်ပြီးတော့ကိုယ်ကိုယ်တိုင်အောက်ကရတက်ရထုတ်ပြီးတက်ကယ်ပြိတ္တကြီးအဲ့ဒီဆလက်တဲ့ဆလက်တွေမိုးပြီးဆလက်တွေကာပေးပြီးတော့အမေအဲ့ဒီအိမ်လေးနဲ့မိဖို့လေးမိဖို့ကျွန်တော်ဒူပါတယ်အမေဒီမှာစိတ်ကြမ်းသာနေပါကျွန်တော်ဒီရက်တော့မနေခြင်းဘူးဗျာကျွန်တော်လုံးလုံးလေးရမှာမဟုတ်ဘူးတရားဟောလို့လည်းဖြစ်မှာမဟုတ်ဘူးအရက်စ်တခုကျွန်တော်ရှာတော့မယ်မသိရင်ပြန်လာဆက်မယ်အမေဘာမှအားမငယ်နဲ့စ
ဆိုပြီးပြိဿကြီးအဲ့ဒါပြင်လေပြင်ရလေဟိုဖိုက်စားတင်ပေါ်နဲ့အကောတောင်းနေပဲသူရောက်လာတာအတိတယောက်မှမရှိဘူးကျန်တဲ့ကြတော့မှခွန်ကြီးတငယ်ချင်းလည်းမရှိဘူးလူတငယ်ချင်းလည်းမရှိဘူးဘာတယောက်မှမသိဘူးပြိဿကြီးပြင်လေပြင်မှာရန်ကုန်ကနေတင်ပေါ်ရှိပြီးတော့ပြိဿကြီးအဲ့ဒါသင်္ကန်းသုံးစုံနဲ့စာအုပ်ကလေးတွေပတ်စုစာအုပ်တွေဆယ်အုပ်လောက်နဲ့ကောတောင်းနေပဲပြင်သာကြီးအဲ့ဒီမြေပုံအချုံကိုသဘောကျဒီအချုံကနေငါဆွမ်းလိုက်တဲ့ကြာလုံးမယ်ဆိုပြီးထွက်လာတာအမေကိုအင်္ဂလိပ်စလုံးတူပြီးတော့ပြိဿကြီးထွက်လာတာပေါ်တော့မှတစ်ခါရောက်တာဘုံကိုဘုံကြောင်းသွားပြီးတပီတော့ဓမ္မစီယာအောင်ပြီးသားပါဓမ္မစီယာလည်းမဟုတ်ပါဘူးဘီအက်စီဇော်လော်ဂျီဘွယ်လဲရပြီးသားပါတပီတော့နေပွဲပြုတာလက်မခံဘူးပြိဿကြီးတချောင်းသွားလျှောက်လက်မခံတချောင်းသွားလျှောက်လက်မခံသုံးချောင်းလေးချောင်းရောက်တော့မှတချောင်းကလက်ခံတယ်အဲ့ဒါဆိုရင်တဝါလောက်နေကြည့်ကြပါလားအဲ့ဒီကြောင်းလေးမှာပဲပြိဿကြီးပေါ်တောင်းမြို့မှာဆွမ်းခံကြွအဲ့တော့ဘူးမမသိဘူးဒီခေတ်လေးနိုင်ဆိုရင်ဘူရီပါမွန်တိုင်းရဲ့အတိုက်ဆွမ်းခံရတာဆွမ်းခံပြီးတော့ပြိဿကြီးအဲ့ဒီမှာငါဘာလို့ရင်ကောင်းမလဲစေတားတရားလည်းသူချင်းသိမေ့ကျင်တာအလုံးပဲပညာရေးနဲ့လုပ်ချင်တာတရားလည်းပဲဟောချင်တယ်အဲ့ဒါနဲ့ပြိဿကြီးသတင်းကျုပ်တကောင်မို့တစ်ထော်လောက်ရောက်တော့မှအဲ့ဒီမဒီဘက်ကအောင်ပါကန်းကြီးရမကြည့်ရှိသူဖရာပွဲတရားဟောတတ်လားတဲ့တရားပွဲပြိချင်လို့ဟာပါပြန်ခေါ်တတ်တာဆိုတော့ပြိဿကြီးဗျာခေါ်တတ်တာခေါ်တတ်ပါလေခေါ်တတ်ပါလေတို့ပြင်မှာပြင်မှာလောက်ရတာပြိဿကြီးဝမ်းကိုလည်းနေမို့သတော်တာဝါတာပြင်မှာဆိုပြီးဘလောက်ခေါ်နိုင်လဲကြိုက်တော့ပြောခေါ်မယ်စိတ်ကတော့တင်းထားတာပြိဿကြီးကို့မှာလက်နဲ့ဒီပါတယ်ဒီမှတ်စုကြီးပါတယ်အဲ့ဒါနဲ့ပြိဿကြီးသုံးညဆိုပြင်သွားတာရှင်းညခေါ်လိုက်ရအဲ့ချိန်ကစပြီးတော့ဓမ္မသတိကစလို့အရင်တော့ခေါ်တော့ခေါ်ပါတယ်ဒါပေမဲ့ဒီလိုစောင့်ချမဟုတ်ဘူးအရင်ဘဝမှာကြောက်တဲ့နှုန်းကလည်းတရားကိုညဒီကညလိုက်ခေါ်တာမနာကျင်လဲဟောခိုင်းတာမနာကျင်လဲပြိဿကြီးတရားကိုနာခိုင်းတာရွာလူကြီးခေါ်လဲခေါ်ပြီးတော့ကျုပ်တရားညညလာဟောမယ်ညဆင်းရအောင်ဆင်းဆိုပြီးအတင်းကိုခေါ်တာပြိဿကြီးတော့အခုလည်းပဲကျန်တဲ့ကြတော့ကလမ်းသွားသေးပေါ်ရောက်နေခေါ်တာပဲရံကုန်လေးပါဒီမှာတက်စီကန်းကားနဲ့တက်စီကားသမားတယောက်ကိုကြည့်ပြီးချင်းနေချင်းတန်းခေါ်တာပဲပြိဿကြီးအခုလည်းမတရားခေါ်တာပြိဿကြီးတရားကလည်းမတရားတော့ဖြစ်တော့မှချင်းအဲ့ဒီပြိဿကြီးတရားဟောပြီးတော့အဲ့မှာအဲ့ဒီမေလာကြံဒီလေးမှတော့ဒီကဝါဆိုးဆိုပြီးတော့တခါအဲ့မဲ့စားလေးတခါကျိုးစားတခါအဲ့ကနေထွက်အဲ့မှာဘိန်းလို့ရောက်လာဟုတ်ပါရမီရမှာအဲ့မဲ့စားပေါ်သွားတာဒါဒီကြာတော့သဘောတော်တာနှစ်ညမိုးရရလဲရွာသေးတယ်ပြိတိုက်မိုးရလို့နားလဲရသေးတယ်အဲ့ကစတာတော့တကယ်တော့လိုလိုကူလေးမဖြစ်ပါကျက်လာပြိတိုက်ရေပညာတတ်တော်လည်းပဲမရပါဘူးဝိညာဉ်ထားတော်လည်းမရပါဘူးကျိုးစားရပါဘာစိတ်နဲ့ငယ်ကပြီးပြိတိုက်ရေလိုက်တရားပွဲလိုက်ဆံရတာပါဟာတရားဟောတတ်ပါလေဟောပြီးပါမယ်ဆိုဟာမယုံတဲ့ပုဂ္ဂိုလ်ရလဲရှိမယုံတဲ့ဘုန်းကြီးတွေလည်းရှိတော့မပေးဘူးဆိုတာလည်းပါသေးမျိုးစုံပါပဲပြိဿကြီးဒါပေမဲ့လို့ကြက်ကြက်ခံပြီးတော့တွန်းပေါ်လာလို့ဒီနေ့ညဒီပြင်ပေါ်မှာလည်းပြိဿကြီးဘာဖြစ်နေရတာလဲဟောရတာပါအဲ့လိုမဟုတ်ပဲတိတ်တကြပြီးတော့ငါလူခတ်မယ်ဆိုပြီးဘာဖြစ်သွားပြီလဲဒီချိန်ကလေးသုံးတော့ရနေပြီမဟုတ်လားပြိဿကြက်ကြက်ခံပြီးတော့ကိုဟောရတာပါပြိဿကြီးဒါဒုက္ခတရားကြီးအများကြီးခံထားတာအဲ့တော့မိတ်ဆက်ကြီးအမေကို2006ခုနှစ်မှာအင်္ဂလိပ်တလုံးမိဘလေးတလုံးကိုကိုယ်ကိုယ်တိုင်ပဲတက်ကြဲမိုးပြီးသူတန်းထားခဲ့တဲ့ကုသိုလ်ကောင်းမှုလေးမရှိဘူးလားမရှိပါဘူး။နေတရာကုသိုလ်ဘာကုသိုလ်လဲ?နေတရာကုသိုလ်ပါ။နေတရာကုသိုလ်မိတ်ဆက်ကြီးအမေကိုသူတော့ကျောင်းသူလာနေလည်းမတူဘူးလား?မတူဘူး။သူတို့ပါပဲအမေသူရင်လည်းကျောင်းသူလာပါပဲကျောင်းသူလာဇေယျလူလာတိမ်လူလာသူတို့ပဲနော်။နာမည်မှလူတွေနားကိုယ်ကိုဇေယျကလေးလူလည်းသူတို့ပဲအဲအဲ့ဒါအမေကိုအကြောင်းအဖြစ်လိုပြိဿကြီးအကြောင်းတကြောင်းကိုတွန်းထားတဲ့ကုသိုလ်ကောင်းမှုကြောင့်2009ခုနှစ်လေရောက်တော့အဲ့ပြည်လေကန်းကြီးတွေနဲ့တရားဟောတဲ့အခါအဲ့ဇလန်းရွာရောက်သွားဇလန်းရွာရောက်လာပြီးတော့ပြိဿကြီးဇလန်းရွာမှာတရားဝဲသုံးညဟောတရားဝဲသုံးညဟောတော့ဇလန်းကဗမာရီတော်ဆလုံးနေပေါ့ဗမာ3လေးခုရှိပါတယ်ဒါသူတို့ရဲ့သဘောကျပြီးတော့ဆရာတော်တဲ့ဒီရွာကိုလာတရင်သုံးပါလားသူတို့ကျောင်းလေးတစ်ကျောင်းဆောက်ပေးမယ်ဆိုပြီးပြိဿကြီးအဲ့လိုဒီတန်းပြုတ်လိုက်တာပါဘုရားဇနန်းဆရာတော်ဖြစ်တာအဲ့ကစားအဲ့ဒါနဲ့စဉ်းစားကြည့်တယ်ငါဒီရက်နေတယ်လားမနေတယ်ဘူးလားဆိုတော့နေတယ်ဘာလို့မှလဲငါဟိုမှာအကြောင်းမထိုင်ခြင်းလို့မှဒီဘက်ကိုလာခဲ့တယ်ဒါဒီလိုအစွန်ပြားမှာဘုရားတရားသံဃာမရှိဘူးမရှိတဲ့ရက်မှာငါနေရင်ကွက်လက်ကလေးတွေဖြစ်မယ်တန်ဖိုးလည်းရှိသွားနိုင်မယ်အဲ့ဒီတော့ငါကွက်လက်ပဲဖြစ်တော့မယ်မြို့တွေလည်းမနေတော့ဘူးဆိုပြီးတော့ဆုံးဖြတ်ချက်ချပြီးတော့အဲ့ဒီမှာပြိဿကြီးကြောင်းလေးဆောင်းလိုက်အဲ့ဒီဂိတ်ဒီတဝယ်ဒီကတရားဝဲကြံလာရင်လာပဲ့ဆိုရင်မှာခဲ့တာအဲ့သူလာပဲ့အဲ့ချိန်ကစပြီးဇလန်းရွာမှာကြောင်းထိုင်လိုက်တာအဲ့ဒါနဲ့ပြိဿကြီးဇလန်းမှာကြောင်းတစ်ကြောင်းရတယ်အဲ့ဒီကြောင်းကတော့သူဟာရ265တရင်မှုကတူသွားတာ98သိန်းပုံကြပါဇလန်းကျတော့ကအမေကို2006မှာအင်္ဂလိပ်မိဖို့လေးတစ်လုံးလူခဲ့တဲ့ကုသိုလ်ကောင်းမှုကနောက်တော့ကမကူးပါဘူးတရားဝင်တဲ့ဇလန်းကျုံးကပြိဿကြီး98သိန်းတန်တဲ့ကြောင်းတစ်ကြောင်းရမှာတော့ဘူးလား
အဲ့ဒါသာကြောင့်ရတာကုသိုလ်ကြောင့်ရတာမှန်လားပြိဿအလကားရတာဟုတ်ရဲ့လားကျန်တဲ့ကျတော့လူစားတာဟုတ်ရဲ့လားသူများပြေးထတာကိုဟုတ်ရဲ့လားကျန်တဲ့ကျိုးမှာကိုယ်ကိုယ်တိုင်းကွာတရားဟောတယ်ကိုယ်ကိုယ်တိုင်းပဲသူတို့ကြီးညိုလို့ပြင့်နေကျွန်တော်အမေမို့လူသားထားတဲ့ကုသိုလ်ကောင်းမှုတွေရတယ်ကို့မှာရှိမနေဘူးလားမရှိပါဘူးအရင်ကမရှိရင်မရှိခဲ့မှာလောလောလတ်တော့အမေထုတ်ပြီးတယ်အနေကြာကုသိုလ်လေးရှိတဲ့အကြောင်းအဲ့ဒါဇလန်းကျောင်းမှာဇလန်းကျောင်းမှာပြိဿကြီးကျောင်းလေးရတာဟာဦးရင်ကြည့်ပြီဟုတ်တယ်ဒါကြောင့်မို့လို့ငါဇလန်းကျောင်းမှာကျောင်းလေးထပ်ဆောင်ပေးရမယ်သိနေလဲလုပ်ပေးရမယ်ဒါမှသံဃာမှာနေကြာတွေလည်းနိဗ္ဗာန်မရမီငါတို့ရကြမှာခြေတိုင်းကိုမြင်သွားတာပြိဿကြီးအဲ့ဒါကတော့ပြိဿကြီးဇလန်းဆရာတော်ကြည့်နေမယ်ပြိဿကြီးတရားကရရရဖြစ်မနေဘူးလားဒါကြောင့်ဘုရားနာပြိဿကြီးလောကမှာလောကီဘက်ကကြည့်ရင်ရှိစရာလိုတဲ့ဘက်ကြောင့်စားစရာရဲ့ဝတ်စရာရဲ့နေစရာတွေရှိအောင်ကတော့ဘသူလုံးမှာရမှာလဲကိုလုံးမှာရပါဗျာရှိအောင်လေကိုလုံးရမှာသိအောင်ကလည်းကိုလုံးရမှာဒါကြောင့်မို့လို့ဒီဘဝကလေးကနေမသိသေးခင်ပေါ့ရှင်းရှင်းပြောရအောင်နောက်တဲ့ဘဝတန်ခါမကူးခင်နောက်ဘဝကျရင်ဘာမှမသိသေးဘူးနော်လူဘဝရောက်ချိန်မှာရောက်တော့မှအဲ့တော့ဒီဘဝကမသိသေးခင်ကာလကလေးမှာအိုးငါတို့အရှိနဲ့အပြီးတရားနာပြီးတော့အိုးစားစရာဝတ်စရာနေစရာတွေတန်ခါမှာငါတို့ကြည့်ဆုံးအောင်ရှိအောင်ဒီကုသိုလ်ကောင်းမှုတွေလုပ်မယ်ဆိုရင်တို့တတ်ဖို့မရှိဘူးလားရှိပါဗျာတရားလာတော့သိမသွားဘူးလားရှိပါဗျာဒါကြောင့်ရှိအောင်လုပ်ကြပါမှန်လားပြိဿရှိပါဗျာသိအောင်ဆိုတာကတော့ဒေါကုတ္တရာပဲကဒေါကုတ္တရာဘက်မှာပြိဿရေမသိဘူးဆိုရင်မရှင်းရဘူးလားရှိပါဗျာတို့လေဒီလောကကြီးမှာရှိနေဥစ္စာတွေရအောင်ရှာကြမယ်ပဋိပ္ပိရှိအောင်ရှာကြမယ်ပဋိပ္ပိလည်းမဖြစ်ကြဘူးလားရှိပါဗျာဒါပေမဲ့လို့တို့ဘလောက်ပဲရှိရှိဘလောက်ပဲပြည့်စုံပြည့်စုံအချိန်ကြရင်တော့တို့ဘာဖြစ်ရမှာလဲ။ပူရမှာ။မအိုရဘူးလား။မအိုပါဘူး။ဘယ်လောက်ရှိရှိတော့အချိန်ကြရင်အိုရမယ်။အချိန်ကြရင်နာရမယ်။အချိန်ကြရင်မသိရဘူးလား။အချိန်ချိန်မှာငါတို့ဟာဥပုပူရမှာ။မအိုရဘူးလား။မအိုပါဘူး။အချိန်ချိန်မှာငါတို့ဟာဥပုပူရမှာ။အချိန်ချိန်မှာငါတို့ဟာနာကိုနာရမှာ။အချိန်ချိန်မှာငါတို့ဟာသိကိုသိရမှာ။အဲ့တော့သိတဲ့ပုဂ္ဂိုလ်တွေ၊ဥတဲ့ပုဂ္ဂိုလ်တွေ၊နာတဲ့ပုဂ္ဂိုလ်တွေတွေ့ရင်ဒုပိဋကအသိကလေးတွေလည်းမဝင်သင့်ဘူးလား။မဝင်ပါဘူး။ဥသူတွေ့ကတတိယမှလည်းသူ့လိုဥရမီပြိဋကလိုက်ထုတ်လိုက်ပါ။တစ်ချိန်ချိန်မှာတစ်ချိန်ချိန်မှာမာတို့ဟာမာတို့ဟာကိုကိုဥရမှာကိုကိုဥရမှာဥသူတွေ့ကတတိယတတိယမှလည်းသူ့လိုဥရမီမာလည်းသူ့လိုတချိန်ချိန်မှာငါတို့ဟာငါတို့နာရမှာသိကိုသိရမှာတချိန်ချိန်မှာငါတို့ဟာသူ့ကိုစွန့်ရမှာကိုယ်သူတွေ့ကတတိယငါလည်းသူ့လိုအိုရမည်ငါတို့တွေ့ကတတိယငါလည်းနာရမည်သေသူတွေ့ကတတိယငါလည်းသူ့လိုသိရမည်ဘုနာသိရင်ဤသုံးပေပတိငါထံလာချေပြီးမတိမဝင်မတင်ခြင်းငါပင်ဒုက္ခရောက်ချေမည်တတိဝင်လျက်ကုသိုလ်ဆဲငါအတွက်တောင်းရေးအေးရမည်ဒီကြပြလေးတွေအမျက်ရွတ်နေမပေါ့ဘူးလားပါပါဗျာအချင်းချင်းမှာငါတို့ဟာဥကိုဥရမှာနာကိုနာရမှာသိကိုသိရမှာဩတို့တွေ့ကသတိရငါလည်းသူ့လိုဥရမည်နာတို့တွေ့ကသတိရငါလည်းသူ့လိုနာရမည်သိသူတွေ့ကသတိရငါလည်းသူ့လိုသိရမည်ဘုနာတိရဲ့ဤသုံးပေမတိငါထာလာခြင်းပြီတတိမဝင်မရှင်းခြင်းငါပင်ဒုက္ခရောက်ခြင်းပြီတတိဝင်လျက်ကုသိုလ်ဆက်ငါအတွက်တောင်းရင်အေးရမည်တို့တွေစည်းနေဥစ္စာတွေဘလောက်ပြည့်စုံပြည့်စုံအချိန်ချင်းကြရင်သူမစွန့်ရင်ကိုကမစွန့်ရဘူးလားမစွန့်ပါဘူးသူမစွန့်လေကိုစွန့်ရကိုမစွန့်လေသူစွန့်ရမှာပြိဿကြီးအချိန်ကြရင်တော့တို့အားလုံးမပြည့်စည်ဘူးလားပြည့်ပါဘူးဒါကြောင့်ပြည့်စည်ပါလေသင်္ခါရတရားတို့ဘာတရားလဲသင်္ခါရတရားတို့တွေရှာရတဲ့တိုက်ကြီးကားကြီးလေကြီးယာကြီးရွှေကြီးဝေကြီးစီးနေဥစ္စာတွေကိုတို့တက်ရှိရှင်းရှားနေတဲ့ယုတ်တရားနံတရားခန္ဓာ၅ပါးကိုအလုံးသင်္ခါရတရားတွေကြည့်တဲ့အကြောင်းအချိန်ကြရင်တို့မစွန့်ရဘူးလားသင်္ခါရ
ဆုံးရတော့စိတ်ရည်သနာချမ်းသာလားရှင်ပါဗျာကိုယ်လည်းရှင်ရတာနားလည်းရှင်ရတာသိလည်းရှင်ရတာအဲ့ဒီလိုပရိသတ်ကြီးရှင်ရနေတာဟာတဲ့ရှင်ရတန်ត្រာကြီးလည်နေတာဟာမသိလို့လည်နေတာသစ္စာတရားကိုသိသွားရင်လည်ပါဦးမလားရှင်ပါဗျာအဲ့ဒီတော့ပရိသတ်ကြီးတို့တွင်သိဖို့လည်းမလိုဘူးလားရှင်ပါဗျာလောကမှာပရိသတ်ကြီးနှစ်ခုပဲရှိတယ်တလောကလုံးကိုချုပ်ကြီးလိုက်ရင်ဒုက္ခဆိုတာပဲရှိတယ်လူပြည်ဟာလဲဒုက္ခ၊နတ်ပြည်ဟာလဲဒုက္ခ။ဘာကြောင့်လဲ။ဘလောက်ဖြစ်ဖြစ်လူပြည်မှာလဲချိန်တော့အိုနာမသိရဘူးလား။မသိပါဘူး။နတ်ပြည်မှာလဲဘလောက်နေရနေရတဏ္ဍဘလောက်ရှိနေချိန်ကြရင်အိုနာမသိရဘူးလား။မသိပါဘူး။ဓမ္မပြည်မှာလဲအိုနာသိ၊ရိသံပြည်မှာလဲအိုနာသိ။အဲ့တော့30တဘုံအားလုံးခြုံကြည့်ရင်အိုနာသိဆိုတော့ဒုက္ခလားဒုက္ခလား။မသိပါဘူး။အဲ့တော့30တဘုံကိုအားလုံးခြုံလို့ပြောလိုက်ရင်ဘာတရားပဲရှိတယ်။မသိပါဘူး။ဒုက္ခတရားပဲရှိတယ်အဲ့ဒီဒုက္ခတရားကတို့သစ္စာလေးပါးမြတ်တရားကိုမသိသေးဘူးသမယကာလပတ်လို့တို့လဲမနေဘူးလားဘယ်တော့ရှိရှိတို့ဩဘိနာဘိတရားမှာကဲချက်တာပါဦးမလားချက်ပါပါဘုရားအဲ့ဒီတော့မိစ္ဆာကြီးပြေဥစ္စာရှိပြီကိုကခံစားခြင်းနဲ့ဟောသူကဩဘိနာဘိတည်တယ်သံသရာဒုက္ခကြီးရနေလာလိုက်ပါနေတော့ရှိယုံအရှိတခုနေတဲ့တည်းသူကချက်တာပါမလားချက်ပါပါဘုရားနောက်ကဘာပါမလဲအတိကလေးပါမှာသစ္စာလေးပါးမြတ်တရားတွေတို့သိဖို့မလိုဘူးလားဟုတ်ပါဘူး။ဒါရီသိရမှာလဲဆိုရင်သစ္စာလေးပါးမြတ်တရားတွေသိရမယ်ယုတ်တရားဉာဏ်တရားတွေသိရမယ်ခန္ဓာအာယတနာဓာတ်သစ္စာတွေတို့မသိရဘူးလားအားလုံးချုပ်ပြီးတော့ဩသင်္ခါရတရားတွေအားလုံးဒုက္ခပဲရှိပါလားတို့တွေမဖြစ်ချင်တဲ့အိုနာသိဆိုတဲ့သဘောတရားတွေဖြစ်နေပါလားအဲ့တော့ဒီအိုနာသိကလွတ်တဲ့တရားဘာရှိလဲဆိုပြီးပရိသတ်ရေးလည်းမစင်းစားသိဘူးလားကိုနာတိကလို့တဲ့တရားကတော့နိဗ္ဗာန်ပေါ့ဗာလဲပရိသတ်ရေးအဲတော့လောကမှာရှိတာကဒုက္ခပဲရှိတယ်ဖြစ်တာကဒုက္ခပဲဖြစ်တယ်ချုပ်သွားတော့လေဒုက္ခပဲချုပ်တယ်ဖြစ်ဒုက္ခပြီးတော့လေဒုက္ခပြတ်တော့လေဒုက္ခအားလုံးပါပဲရှိဒုက္ခကမလွတ်ချင်ဘူးလားဒုက္ခဒုက္ခကလို့တဲ့တရားကဗာတရားလေနိဗ္ဗာန်တရားမှန်လားပရိသတ်ရေးအဲ့လိုပဲသားရေသစ္စာ၄ပါးယုံနာတရားခန္ဓာ၅ပါးအာခန္ဓာအာယနာဓာတ်သစ္စာဆိုတဲ့တရားတွေကိုသိအောင်လည်းပဲမကြိုးစားသင့်ဘူးလားအဲ့လိုသိသွားလို့ပဲသားရေအရိယာတို့သိတဲ့အတိုင်းဒါကတော့ဒုက္ခပဲဒါကတော့သမုဒယပဲဒါကတော့နိရောဓပဲဒါကတော့မဂ္ဂပဲလောကကြီးမှာဘာမှမရှိဘူးတက်မဲ့စရာလည်းမရှိဆွဲလန်းစရာလည်းမရှိတွဲတာစရာလည်းမရှိအလုံးဒုက္ခပဲရှိတယ်ဒုက္ခပဲဖြစ်တယ်ဒုက္ခပဲချုပ်တယ်ဒုက္ခချုပ်ရာနိဗ္ဗာန်ပဲရှိတယ်လို့သစ္စာ၄ပါးတရားလည်းသိအောင်မကြိုးစားရဘူးလားအဲဒီလိုသစ္စာ၄ပါးမြတ်တရားတွေသိသွားပြီဆိုရင်တော့တို့စင်စစ်ချမ်းသာမသွားဘူးလားဒါကြောင့်ပရိသတ်ကြီးတခုတို့တရားနာပရိသတ်ကြီးတရားလာပြီးနားနေကြတာဟာဘာလို့တာလဲလို့မေးကြည့်သိအောင်လုပ်နေတာဘာဖြစ်အောင်လုပ်ရလဲသိအောင်ပါဗျာအော်ဆုံးနေပါလေကတ်တယ်ဝါသူတင်ငန်းတွေကတ်တယ်ကလေးတင်ငန်းတွေလူတယ်အဝတ်တန်စာတွေလူတယ်ဆန်းသွမ်းဆန်းစိမ်းလောင်းပွဲတွေသွားချောက်လောင်းပွဲတွေလူတယ်ဆိုတာကတော့ကျောင်းတွေလူတယ်ဆိုတာကတော့အဲ့ဒါရှိအောင်လုပ်နေတာမှန်ရလားအဲ့တော့တို့တရားနာပိဋကတ်တွေလောက်တာကတော့ဘဝမှာရှိအောင်လည်းပဲလုပ်နေကြတယ်ပစ္စာတရားတွေသိအောင်လည်းပဲလုပ်နေကြတယ်မတူဘူးလားအဲ့တော့သုဘိတာနှိမ့်ချလိုက်ရင်တော့ရှိနေအပိသလုံးနဲ့ဖတ်မလာဘူးလားရှိအောင်လဲကြိုးစားရမယ်သိအောင်လဲကြိုးစားရမယ်သိအောင်ကတော့ပရိသတ်ရေသစ္စာလေးပါးမြတ်တရားတွေများများနာပါမှန်လားပရိသတ်ရေဒီတရားဒီတရားလို့မဆွဲပါနဲ့တရားဟာလည်းအချိန်တိုင်းဖြစ်တာပြက်တာပါပဲမှန်လားဘုရားတော်ဖြစ်တယ်ဘုရားလည်းပြက်တယ်တရားလည်းဖြစ်မယ်သူလည်းပဲပြန်မှာပါပဲမှန်ရဲ့လားအဲ့တော့ဝိပဿနာတရားမှသုတ်တန်တရားမှဒါနာတရားမှသီလတရားမှမေတ္တာတရားမှလို့ရွေးနေပါရမီ7ပါးလုံးနဲ့ရှင်ပြီးဟောထားသောမြတ်စွာဘုရားရဲ့တရားတို့ဟာအာလုံးတန်ဖိုးရှိပါအာလုံးသိစရာတွေနဲ့ကျင့်စရာတွေအာလုံးပါနဲ့ပါနဲ့လေပယ်စရာပါရဲ့လားဟုတ်ပါဘူးခလေးကကုသိုလ်ပြုတတ်အောင်ဟောတယ်အဲ့ဒါပယ်စရာပါလားဟုတ်ပါဘူးကုသိုလ်လည်းလုပ်ပါပဲဟုတ်ရဲ့လားဒီနေ့ကြတော့ဘိဒ္ဓယေရှိအောင်နဲ့ပြီအောင်ဘိဒ္ဓယေအရှင်းရမှာဆိုလို့ဘိဒ္ဓယေဒီတရားလေးဟောတယ်ဒီတရားလေးပဲပြီစရာနဲ့ကျင့်စရာဖြစ်မနေဘူးလားဖြစ်ပါဗျာအခုလည်းပြေလို့ရပါမလားဒါကြောင့်ဘိဒ္ဓယေလောကီမှာကောလောကုတ္တရာမှာကောရှိအောင်လဲကြိုးစားကြပြီအောင်လဲကြိုးစားကြရှိရင်ချမ်းသာမယ်ပြီရင်ချမ်းသာမယ်ဟောရလားဘိဒ္ဓယေရှိဖို့လဲလိုတယ်ပြီဖို့လဲလိုတယ်နောက်ဆုံးဘလောက်ရှိရှိသိဖို့ကတော့ကိုယ်ရေးမကြည့်ဘူးလားအရှိကျဲနောက်ဆုံးကို
အတိကိုဦးစားပေးပြီးတော့တရားတွေညံ့ညံ့နာတရားဘက်ကိုလိုက်ကြမယ်ဆိုရင်လောကလူသားလားဓမ္မလူသားလားဓမ္မလူသားတွေဖြစ်ပြီးတော့ပါရမီကြီးပြည့်ကနောက်ဆုံးတစ်နေ့နိဗ္ဗာန်မရနိုင်ဘူးလားရနိုင်ရင်ကြောင့်ဒုတိယနာပရိသတ်တွေအစောဆုံးကအာနာပါရဆင်းရဲသားလေးဆုတောင်းသလိုပဲရှိတယ်ရှိပါရဲ့ပြည့်တယ်ပြည့်ပါရဲ့လို့သူ့လည်းတောင်းကိုယ်တိုင်ကိုယ်လည်းလုပ်ကြလို့ဥစဉ်ကတိုက်တွန်းပြီးတော့ယနေ့ညအရှိနဲ့အတိတရားမိကုန်ဆုံးကြကြပါစို့ဒေဒီတံလောကနာဒီနာအရှိတဲ့အတိဓမ္မဒေသနံတကိစ္ဆာယေဝသုတ်တဝါနာသာဓုသာဓုတိပါတထာဘောတော်ဓမ္မရှိခင်စိတ်ကောင်းဝင်၍ဉာဏလာကြတဲ့ဉာဏပိဋကဘောင်ဥဒ္ဓရောကောင်းတို့ဒေါမီဓမ္မလူလာကြတဲ့သင်တရားနာပိဋကဘောင်ဥဒ္ဓရောကောင်းတို့သည်လောကနာဒီနာလူသုံးပါးတို့ရဲ့အာရမီတွေကိုယ်ခွေရာအရှိဖြစ်တော်မူတဲ့မြတ်စွာဘုရားသည်ဣရိတံကောင်းစွာမသွေဟောကြတော်မူပါ၏သာသောအရှိနေအသည့်ဓမ္မဒေသနာလူတော်ကဤမှာလောကီဘက်ကကြည့်မယ်ဆိုရင်ရှိမှချမ်းသာတယ်လောကုသာဘက်ကကြည့်မယ်ဆိုရင်သိမှချမ်းသာတယ်ဆရာတော်တို့တော်ဘာလေးကိုရှိအောင်လဲကြိုးစားဖို့သိအောင်လဲကြိုးစားဖို့လို့ဆိုပြီးဤမှန်တို့ဟောကြားထားတဲ့အရှိနေအသည့်တို့ခေါ်တဲ့ဝိရိယဒေသနာတော်မြတ်ကိုတကိစ္ဆာယေဝကောင်းမှုယူသေးစွာသာလေသောတေဝနာကြာကြံသာကြမသာကြပြီ၏သာဓုသာဓုတိမဘောနိဗ္ဗာန်ရပါလိုဟုဗရဏပြုတောင်းစုဆိုကသာဓုသာဓုဟု၍ပါတေထာသုံးကျင်းသုံးကနှုံရဟာ၍ဆိုလိုက်ကြကုန်ရာတည်း